ဒီမြန်မာကောင်းစင်ပေးထားတာကတော့မြန်မာရဲ့နေလကြီးပေါ့အကဲပြည့်မဲ့ဆံအမေရိကန်လူတော်ကတော့ထိုင်ဝမ် ad ဆိုပြီးတော့ကြော်ထမ်းတာပြီးတာတဲ့အဲ့တော့အမေရိကန်နိုင်ငံပေါ်လီစီပဲအမေရိကန်နိုင်ငံရဲ့ထိုင်ဝမ် ad ဥပဒေမှာ ဟောရင်ဒီဝိုင်းတိုင်းအပေါ်လဆီကသွားရည်ဥပဒေထဲမှာပြဋ္ဌာန်းထားတယ်ပြောကြင်တာကထိုင်ဝမ်နိုင်ငံကိုဒီအင်ဒီပန်ဒန့်နိုင်ငံအဖြစ်အတိအမှန်မပြုထားဘူးအမေရိကန်စတန်ဘတ်ပဲအဲ့တော့ဥပဒေအဖြစ်အဲ့လိုပြဋ္ဌာန်းထားတော့အမေရိကန်တက်လာတဲ့အမေရိကန်အစိုးရအဆက်ဆက်သမရအဆက်ဆက် ਨੇ ဒီဒီအစိုးရရန်နေရပေါ့သမရရဲ့အုပ်ချုပ်ရေးရန်နေရကြာအဲ့ဒီဥတွေရပြသွားတာ အဲ့မှာသူကနောက်တစ်ဆင့်ဒီထိုင်ဝမ်နိုင်ငံကိုလွတ်လပ်ရေးပေးခြင်းနဲ့ဆိုရင်သူဥပဒေပြင်ရမှာကျွန်တော်တို့ပြောနေတယ် rule of law ဆိုတာအဲ့ဒါကိုပြောခြင်းလားဥပဒေရသွားတာကိုစိတ်တည်းရှိတာကိုဒီဒီတဘောနဲ့လုပ်နေတာကအဲ့ဒါအနာရှင်ကျွန်တော်တို့ပြောနေတယ်တရားဥပဒေစုမှုရေးဆိုတာအဲ့ဒါကိုပြောတာဥပဒေအပြပြဌန်းပြီးပြီးရှိပြီးပြီလား အခုတို့တရင်ငါရှင်လင်းပွဲလေလောက်တာနဲ့ BBC နဲ့အင်တာဗျူးမှာဒီတမိုင်ရှင်ကြီးမြတ်ကကိုယ်စားလှယ်ကပြောွားတယ်သူတို့ကဒီညံ့မှန်တာညှိစက်တာပြီးဖြစ်မှုဆိုပြီးတော့ဘာလို့လဲရှိတယ်လူသူမပြောရဲဘူးလေပြောလို့မရဘူးနိုင်ငံခါဥပဒေမြားရပြောလို့မမရဘူးအဲ့ဒီညင်ညင်ရကိုယ်စားလှယ်ဆိုတဲ့လူတွေသူတို့ဘက်ကပြောတဲ့လူတွေအားလုံးကအဲ့ဒါမျိုးစကားတွေနဲ့ live ပြောနေတာ အဲ့ဒါမြေပြင်အနေထားမှာကအဖမ်းခံရတဲ့ဒီစစ်ကြောရေးစခန်းဆိုတာရှိနေပြီးတော့ကိုယ်စီကအဖမ်းခံရတဲ့ကလေးငယ်များကိုလည်းတို့တို့ဒီလက်လွတ်စပယ်စီးရင်နေတာကလူတိုင်းတွေ့နေရတယ်ဆိုလိုချင်တာကအခုကျွန်တော်တို့ကလေးမှာကျွန်တော်တို့ဒီ PDF ကလေးငယ်တွေဒါတည်းလက်နှက်ကြိုင်နေတာတို့တို့ဒီလက်နှက်ကြိုင်နေဆိုပြီးတော့ပေါ်ပေါတေတင်ကိုပြောပြီးတော့တို့ကဒီကြံတိုင်းနေတယ် အရော်လင်ကင်များကိုဒီစက်ပွဲတွေဖြစ်လာပြီဆိုရင်ဘယ်လိုအကြောင်းအပြစ်ဖြစ်လာပြီဆိုရင်မိကြပြီဆိုရင်သစ်တုပ်ပန်းဖြစ်သွားပြီအဲ့တော့သစ်တုပ်ပန်းဥပဒေများအရာတို့တွေကောင်းမွန်ကြွေးမွေးရမယ်ဆောက်ရှောက်ရမယ်ပြုစုရမယ်မတော်ရစားဒီဒရန်ရနေစေကူသားမှုပေးရမယ် ICRC ကိုတရင်ပို့ရမယ်ကုမရှိနေပြီဆိုတော့အကြောင်းကြားရမယ်ပြီးတော့ကိုလိုအပ်တာတွေကိုမေးခြင်းလဲမေးပြီးကျလှုပ်တယ်လှုပ်ပေးရတယ် ดาเซพวยรายเซพวยรายมาดุดเดียวกบ้าเสียอ่ะสาดาริอาลุทัศน์สั่นอ่ะดาเมดาริอ่ะอุริยาปฏิฐานได้บิเมเลยไล่หนีได้หลูริยาไม่ไล่หนีบ่เลยပြောชินน่ะกะหลูริโกနှင်းบ้านနှိမ့်ဆက်လို့မရဘူးဆိုတာกูဥပริยาကိုชีนิดิเอรากูแล तू လက်ခံน่ะဖြစ်ตรอ तू เปลี่ยวญีนว่ะอ่ะก็ซ้ําเองอีสังกูจนเราก็บ่รู้ต้านดามเลย အဲ့တော့အမီအရအလုံးကြီးဥပဒေပဲ။ဒါကြောင့်ဒီဥပဒေအရာဖြည့်ရမယ်ဥပဒေအရာမျှတာရမယ်ဆိုတာဒါကြောင့်ပြောနေတာတစ်ချိန်လုံး။ဒါပေမဲ့ကိုကဥပဒေအရာလည်းမဟုတ်ဘူး။ကိုလှုပ်ချင်တာလည်းလှုပ်ပြီးမှဥပဒေအဥချုပ်ပါတယ်ဆိုပြီးလာပြီးတော့ကလိန်လို့လို့ဖေးရမလဲ။အဲ့တော့မရှိတဲ့ကြီးများနဲ့ဒီမိုဒီစနစ်ရဲ့အဓိက กว่าฮะเจ่จุหมายสิงคีเมียเบ็ดกันนี่ต้องตัดวิปันณีเดอาจารย์ปี้เดหลูญาเนี่ยเดโมคราซีสนิทเยอาจารย์ปี้เดหลูญาเยอดิฆากว่าฮะเจ่เปซอลูจินันงะไอ้นี่เจ้าหยากูไอ้นี่เลุซาณีเดอาจารย์ปี้ณีเดดิปลิบลาเลุเตหลูก็ตีได้ขาจาวตูรั่วไอ้ละมิ้วสกาเลีดิเน่เบ้ตูรั่ววินพี่รอทอกปยาดาเมเม้กะนะจนบอกตูดิอเกเผ่เผ่สันดีเนเหมย่มย่ดาดาบอกดาမျိုးกูไม่ท้วยหา အခုကျွန်တော်ကပြောချင်တာအခုဆိုရင်ဒီထိုင်ဝမ်ကိစ္စမှာဆိုရင်ဒါဒီထိုင်ဝမ် at ဒီကအမေရိကန်ကပြောချင်တာကတပ်တမန်ရေးရာဗီဂျင်းကိုပဲဒီပက်ပြုတာထိုင်ပြည်ကိုဒီမှာမပြုဘူးအိဒဲကဒီထိုင်ဝမ်နိုင်ငံဟာလုံးဝတဲ့နိုင်ငံအဖြစ်မဟုတ်ဘူးပြန်ဒါပြင်မဲ့လက်တစ်ခါတော့ဥပဒေကိုဘလို့ရှုပ်ထွေးအောင်လုပ်ထားလဲဆိုထိုင်ဝမ်နိုင်ငံကိုတော့ကုညီမယ်ကကွယ်ပေးမယ်ဒက်ဖန်လုပ်တဲ့နေရမှာတော့ကုညီမယ်ဆိုပြီးတော့ဥပဒေရာထဲထားပြန်နေနောက်ခုဖြစ်နေတယ် contradipo เนาะအဲ့တေ language, other, ာ့ဒီပ like ြ age, ိုင်ပိုင်းတွေမှာအမေရိကန်သမ္မတဒီဂျိုးဘိုက်ဒန်ကအားထိုင်ဝမ်ကလွတ်လပ်ပါတယ်လို့ပြောလိုက်ပြ။ဟာတကမှာအဲ့ဒါအဲ့ဒါဆိုရင်မျိုးဥပဒေရမျိုးပြောတာမှားပဲ။အဲ့လိုမဟုတ်ဘူးငါပြောချင်တာကထိုင်ဝမ်ကသူကငါတို့ဝမ်းချမ်းနိုင်ပေါ်လစီပဲအသိမှတ်ပြုတယ်။ထိုင်ဝမ်ဒီဒီအမေရိကန်ရဲ့ဒီနိုင်ငံခြားရေးပေါ်လစီမပြောင်းပါဘူး။သို့တော်လဲထိုင်ဝမ်နိုင်ငံကသူကသူ independent သူကသူသုံးဖြတ်ရမှာမေ။ အရော်အရတော့ကိုကူညီမယ်အဲ့တော့ဒီသကလေးကြီးရှားမှာပဲဒီရပ်ပိုင်းမှာပြုတ်ဆိုနေတာအဲ့တော့အမေရိကန်က AD ဥပဒေကိုပြဌာန်းထားတော့အမေရိကန်ဥပဒေကိုလေဆာလိုက်နိုင်ရတယ်ဆိုတဲ့ loop hole ကိုတိယကကောင်းတည်တယ်အဲ့ဒါနဲ့တိယကကစားနေတာဟာမင်းတို့မင်းတို့ပြောတာတွေမင်းတို့မင်းတို့တို့အဒီမှမပြုတ်ပြမလို့ပြုတ်တို့ဘက်ကလာပါနေဆိုတာတိယကအဲ့ဒါနဲ့ပြန်နေနာ အလားတိုင်ဝမ်တို့ဒီပျက်သနာရေးတာတကယ်ဆင်းရဲပြတ်တမိုင်းကြောင့်နဲ့ကြီးတယ်ပျက်သနာပဲအဲ့တော့အမေရိကန်နိုင်ငံကြီးရဲ့ပေါ်လစီရေးဆွဲတဲ့လူတွေဇာတ်တွေပြောတဲ့ဆိုနေရနေမှာတမရအိုအယံသတိထားရတယ်မတော်တိုင်ဝမ်ကအင်ဒီပန်ဒန့်ဂန်တီးအဖြစ်အမေရိကန်နိုင်ငံကြီးရဲ့ပေါ်လစီကအသိမှမလူတာဘူး ဟိုဒီရက်ပိုင်းမှာဒီသမရဒီထိုင်ဝမ်ဒီအမေရိကန်သမရနဲတိယုသမရနဲဒါအွန်လိုင်းကနေဆွေးနေပါလေဒီအเจ้าညာတွေပဲသူတို့ပြောကြတာထုံးစံအတိုင်းပေါ့တိယုသမရကတော့ကဘာကြီးကိုကဘာအကြီးွားဆိုအင်အားကြီးနိုင်ငံတစ်ခုကသူတို့နိုင်ငံဟိုကဘာကြီးကိုတာဝန်ယူတာဝန်ခံပြီးလုံးလုံးကြမယ်အဥဆောင်ပြီးလုံးလုံးကြမယ်မရဘူးဗျထုံးစံအတိုင်းပေါ့ तू ကနိုင်ငံကြီးဖြစ်နေတာဦးနိုင်ငံကြီးဖြစ်ရင်လို့ပဲ तू က तू လက်ထက်မှာဒါဒီ तू လုပ်ပြ तू ပြောနေတာလား သာသ ok. ူ to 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 ၊သွားသူပြောပြီးမယ်၊သူတာဝန်ယူမှုရှိလားမရှိလားဆိုတာကလူတယောက်ခေါင်းဆောင်ကောင်းမှကောင်းဆိုတာခေါင်းဆောင်ကကိုကခေါင်းဆောင်ဆိုပြီးအော်လို့မရဘူး။နောက်လိုက်တွေကဆုံးဖြတ်တာလေ။သူကဆိုလိုချင်တာကကမ္ဘာခေါင်းဆောင်အဖြစ်မဖြစ်ဆိုတာကိုကမ္ဘာကြည့်သူကဆုံးဖြတ်မှာလေ။သူကသူလာပြီးခေါင်းဆောင်เนี่ยလားယူခြင်းလို့ယူလို့ရတာမဟုတ်ဘူး။အင်အားကြီးတိုင်းခေါင်းဆောင်ဖြစ်တာမဟုတ်ဘူး။ခေါင်းဆောင်၏ချင်းနဲ့ရှိမရှိကိုခေါင်းဆောင်တန်တဲ့ပြည်သူတွေကနောက်လိုက်တွေကဆုံးဖြတ်ရတာလေ။ မြန်မာနိုင်ငံမှာဒီပြဿနာပဲလေတို့ကတို့ခေါင်းဆောင်လို့လားအော်လို့မရဘူးအဲ့ဒီအနောက်မှာရှိတဲ့ပြည်သူတွေကအဆုံးဖြတ်တာဒါကြောင့်တော်ဆန်းစူးကြီးဒီအနေရုပ်အပြည့်ရတာဘသူကြိုက်ကြိုက်မှကြိုက်ကြိုက်ပြည်သူကကြိုက်ထားတဲ့ခေါင်းဆောင်ရမှာဒါကတို့အနောက်နိုင်ငံအစိုးရတွေကကောင်းကောင်းကြည့်ကျွန်တော်ပြောတဲ့ဒီ flow ကိုသိတဲ့သူတွေထောက်ခံရလားယခင်ကပြည်သူခေါင်းဆောင်ဖြစ်ပြီးမှခါမှာဒါတို့လူချင်းနဲ့ policy ဒီနေ့တို့အထိတ်ကြီးလုပ်နေတာ အဲ့တော့ဒီမိုဂီကိုတကယ်ဥဆောင်ပြီးတွားနေတာကူအဲ့တော့ဒီမိုဇီယိုတကယ်ဥဆောင်ပြီးတွားနေတဲ့ဒီကောင်းဆောင်တွေကသူကိုတိုင်းကအပ္ပစိခံရတယ်သူကိုတိုင်းကညှိမှန်းနှိမ့်ဆက်ခံတဲ့ခါကျတော့သူလည်းသူပြန်လုစရာအကြောင်းမှမရှိဘူးသူကိုတိုင်းခံထားရတာအဲ့တော့တကယ်ဖြစ်တဲ့ဆန်တွေကမေ့စရာတီးရှိလာ Belarus ပြပခါလေဒီတ <body> ပဲ။အကက်ပြတဲ့ဆန်ကြီးကရှိလာပြီ။လူသားတွေကိုစာနာသလိုလိုဘာလို့လုံနေအဲ့ဒီလူသားတွေပဲဒီကောင်းမွန်တဲ့ဘဝတစ်ခုကိုရောက်သလိုလိုနေသူတို့ကဗီဇာထုတ်ပေးပြီးဥရောပပို့ပေးလိုက်သလိုလိုနေသူတို့ကဟွန်းလုံနေတာဒါပေမဲ့အဲ့ဒီလူသားတွေအဲ့ဒီတော်တဲ့ကိုပို့လိုက်ပြီးဟိုဘက်ကပြေးမဝင်လူသားတွေဒုက္ခရောက်မယ်ဆိုတဲ့အနိဋ္ဌာမျိုးကိုဖန်မစင်အောင် အတိပ္ပာယ်ကကြတော့ဥပဒေရတို့ကမတရားလာလုပ်နေတာသိပေမဲ့ဒီလူသားတွေဒုက္ခရောက်မှာကိုထဲစင်စားနေရပြီ။စမ်းပေ။ကြီးတယ်ရှူတော့မတူဘူး။နောက်ကျွန်တော်ပြောသလိုပဲလက်ခံသင့်ဖြစ်စီလက်မခံသင့်ဖြစ်စီ။နောက်တိုင်းရင်ချင်းမှုလို့ပြောတော့။နောက်တိုင်းရင်ချင်းမှုလို့ပြောတော့ဒီဥပဒေနိုင်ငံများရဲ့ ဥယျာပနနိုင်ငံများရဲ့လှုပ်လှမှုကမိုးချရွှေကိုဖြစ်လာတာမဟုတ်ဘူးခင်ဗျ။တဘာဝတရားကြီးအနေဖြန်ပြီးတော့ဥယျာပနနိုင်ငံကြီး probability သာရောက်တော်လူပေါင်းကိုရွာလာတာမဟုတ်ဘူး။တိဆောက်ယူလာတာဖြန်ပြီးယူထားတာ။စံနေတဲ့ပြောင်းလဲယူထားတာ။ကဏတော်ကလို့အာနာရှင်နေမရှိအောင်လုပ်ထားတာ။ကဏတော်ကလို့ဥပဒေရအုပ်ချုပ်ယူတာ။ပြီးတော့လူသားတွေကိုအချိန်ခါနဲ့စနစ်ကနေပြီးတော့မြင်မှိုင်းဆိုင်းဆိုင်းနဲ့တိုးတက်လာအောင်သူတို့နိုင်ငံကိုသူတို့တိဆောက်ထားတာ။ အန်ဂျင်လေးတွေပေါ်ရတဲ့အုပ်ချုပ်ကြတာမရှိတော့ဘူး။ဒါကြောင့်အတိ ག་ ပါလဲရူအိုလောဂျီနေတာ။ရုံုံ့နေအေဂျင့်နဲ့သာယာရယ်။အဲဒီညမှာတစ်ဆင့်လူတွေရဲ့လူနေမှုဘဝကိုအကာအကွယ်ပေးထားတာ။အဲ့တော့လူနေမှုဘဝကိုအကာအကွယ်ပေးထားတဲ့အခါဒါဖြစ်တဲ့ခါကျတော့ဆင်းရဲဆုံးအဆင်းရဲဆုံးလူတွေအစ်ဒီထဲမှာမှဒုက္ခတွေဖြစ်ရောက်လာတဲ့လူကအဆင်းရဲဆုံးပဲဒီနိုင်ငံမှာ။ဒါဒီနိုင်ငံအောက်ဆုံးအဆင့်ကိုရောက်သွားပြီ။ဘာလို့တော့ तू ကအခုမှတုံညာအောက်ဝန်နေစအောင်မ အဲ S <S and and so first, ့လိုလူတွေရဲ့အဓိကဥပဒေအရာကိုအဲ့လိုလူတွေကိုစားဖို့နေဖို့ပညာသင်ဖို့ဈေးမိုင်းဆောက်ရှောက်ဖို့အခွင့်အရေးတွေအပြည့်ပေးထားတယ်နိုင်ငံတော်ကလည်းအပြည့်ကျွေးတဲ့ခါကြတော့ဒီအခွင့်အရေးကိုလိုချင်ကြလာ။ဒါပေမဲ့ဒီအခွင့်အရေးကိုရဖို့အတွက်ဒီနိုင်ငံမှာရှိတဲ့စံအနေနဲ့လုတ်ဆောင်ခဲ့တာကိုကြာတော့အဲ့ဒီအခွင့်အရေးကိုလိုချင်တဲ့လူအများကိုတိုင်ကမေ့နေတာ။ရာယီကိုတာဖို့အတွက်ပဲစဉ်းစားတာနော်။ဒါကြတော့ဒီအခွင့်အရေးကို ดิสังโฆတို့ထိမ့်သိမ်းထားတယ်ဒါပေမဲ့အေးလေးလူတွေကိုယ်တိုင်ကလိုကျင်နေအဖွင့်ပင်းအချိန်မြွေးလာကျင်တာဖွင့်ပင်းလာတဲ့ကဘာလုံးကရောက်လာမှာဒါအခုဒီ Belarus ပြည်ပခါသည်ကျွန်တော်အစိုးရတာထောက်ခံနေတာဘာလို့ကျွန်တော်အစိုးရဘာလဲဒီမှာရှိနေတဲ့အဓိကကတော့ဒီရောက်လာရင်ဒီဒီအနည်းဒီဒုက္ခရောက်နေတဲ့လူတွေပေါ့စင်းရဲတဲ့လူပေါ့ဘာမှလို့ပြောနေတော့အခုအကူကြီးတော့မှာနေဖို့ပြင်မယ်စားဖို့ပြင်မယ် လာလာလေတော်ထောက်ပံ့ပေးတယ်ပညာလေ၎င်းသိပေးမယ်ចောင်းလေလေအဲ့ဒါဘယ်မှမမှတ်မရနိုင်တဲ့အခွင့်ကြီးကများအထူးသဖြင့်အာနာရှင်များနိုင်ငံမှာအိမ်မက်တော်မဲ့လို့များတယ်အခွင့်ကြီးဒါမြန်မာနိုင်ငံဦးပဲကြည့်လေကာကွယ်စည်းတော်ကဦးပုဆန်ပေးထိုးရမလို့လို့ဟိုအတူတူဒီအခွင့်ကြီးကဒီနိုင်ငံမှာလူတိုင်းကိုအလကားပေးနေတာဒါအဲ့ဒီအခွင့်ကြီးကိုရဘူးတဲ့ကနေ့ကျွန်တော်ပြောတဲ့စံဒီနဲ့သူတို့ကလောက်ထားအဲ့ဒီစံဒီကဘာလဲ လူသားတို့အခြေခံတဲ့ဥပဒေခွဲကြခြင်းဆက်ဆံရေးဥပဒေလူခွင့်ရေးဥပဒေရတော့ဒီအခြေခံညီအားလုံးကိုပြည့်စုံငယ်တော့ကညီပြည့်စုံဆောက်ရှောက်ရမယ်ဆိုတဲ့အတွေးခေါ်များအဲ့ဒီအတွေးခေါ်ကနေပြီးတော့ပြည်သူတွေရွေးချယ်တဲ့အစိုးရအဲ့ဒီအဲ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 ဒီ လူကလူဖြစ်အမြင်ပြီးလက်ဖြားနေတော့ဒုလိုများဒုလိုများလိုက်ဥပဒေဒါပေမဲ့အဲ့ဒီအခွင့်အရေးကိုလာပြီးတစ်ကဘာလုံးကနေအခုရောက်နေပြီဒါပေမဲ့အဲ့ဒီလူတွေကအဲ့ဒီစံကိုလက်ခံဖို့အဆင်သင့်ဖြစ်နေပြီလား ဖြစ်နေသူနိုင်ငံမှာသူပြောင်းလောရမှာလीမဖြစ်ဘူးလीသူနိုင်ငံမှာသူနေရအောင်ဒါဆိုဟုတ်ကဲကသူကဒုက္ခပဲဖြစ်ရရပြီဒါမဲ့ရောက်လာပြီရောဒီလူဖွဲ့အစည်းမှာ80စင်တို့အလူတွေကလက်ခံမှာလာလက်ခံမှာလာဘာလို့ဒီစံနေရှိလို့အခုတို့လိုချင်တဲ့အခွင့်အရေးတွေရမှာစိုးရတဲ့အတွက် မဖြစ်ဖြစ်အောင်ရအောင်လာနေကြတာချန်နယ်ကြီးကိုဖြတ်တယ်အမေရိကန်ကြီးကိုနေဆက်မက္ကဆီကိုနေဆက်ကဝင်တယ်နီးမျိုးစုံနဲ့အိုစီယားနိုင်ငံကိုရောက်ဝတဲ့ပိမောဒီနဲ့တော့ရယ်ချစ်တိများဒုက္ခတွေအားလုံးပြောတာကြည့်စမ်းတရုတ်ကလူချင်းနဲ့ဒါတချို့ချို့ဘဘဘဘနော်တရုတ်လူချင်းနဲ့ဒီအခုရေးရရှိလို့ဒီကိုလာတာငါတို့ဘူးသွားလာမှာလေဘယ်သူမှမ တရ <c oughs> ီးနငံကိုအဲ့လိုတ <c oughs> ော့မတိုးဘူးလေဘယ်သူမှရုရှားနိုင်ငံကိုအဲ့လိုဖွင့်ပေးလဲဘယ်သူမှမသွားဘူးရုရှားဗီဇာဖွင့်ပေးလဲမလာဘူးဟို allocation ပေးဖို့လည်းမရှိဘူးဒီတို့တော့လာခြင်းနေဒါပေမဲ့အီဒီခွင်ကြီးတွေဒါပေမဲ့အီဒီခွင်ကြီးတွေကိုဖန်တီးထားတဲ့စနစ်အီဒီခွင်လေးကိုဖန်တီးထားတဲ့ခဏတော့အတွေးခွန်များကိုတို့လက်ခံထားပြီးပြီလားအခွင့်အရေးတခုပဲလာယူလို့ရမှာလား သမီးအစ်ကိုရောက်လာပြီလာပြီဆိုတော့ဒီအခုကြီးတို့လက်ခံမြေတို့ကိုတိုင်းကအဲ့လိုပြန်လဲကျင့်သုံးမှုစိတ်သာရှိမလား ready ဖြစ်ပြီလားသမီးเสียပဲဒီသားတို့ကမဖြစ်သေးဘူးအခုဒီနေဆက်မှာတို့ဒီဘက်ဒီဘက်ကရဲတွေကိုဂဲနေလည်းပြန်ပြည့်နေကြတယ်တို့ ပေးပွင့်လို့တော့စိတ်ဆိုးဒေါသနဲ့ပြန်ဆဲနေကြတော့អော်နေကြတယ်ចុះក៏លេဒီអ្គូディឆាណែលហ្វូញូសក៏알아べចឹងនិយាយចិនតារាមីឌីយ៉ាដល់អលានអញ្ញ៉ាយយេជីទៅពីបើទៅဒီអីម៉ាតើកែលទ្ធិបਾភិនနေលេសគឺថាពួកយើងជនរួមមាមាជាមើលគឺក្លីមកបਾភិនថាពួកយើងមិនលូមកអតិចតារាមីឌីយ៉ាមិនဝင်លុមិនបានមីនណាមបਾភិនថាពួកយើងមិនលូមកមិនទីနိုင်បើទៅតារាមីឌីយ៉ានេះមកចារតារាមីឌីយ៉ានេះឲលមិនយ៉ាយឲទូផោពីទွား အင်းညစကူဝင်းငါတို့လိုက်မေးတဲ့ခါကျတော့အခုဒီအဲ့ဒီပိုလန်ဘက်ကိုရောက်လာတဲ့ပီးလေလို့မိကြတော့ဒီဘယ်လာဒုစက်သားတွေကညနေကြာရင်အဲ့ဒီခနာတော့အရောက်နေတဲ့ဒုက္ခတွေတတ်တတ်မမမာတွေပေါ့နော်အီရတ်တို့ကတ်တို့စီရီယာတို့ယူမင်တို့ကိုယောက်ယောက်ကြလေတို့ကလေးတွေပါအကုန်ပေါ်လာတာအခုသူဝင်ဒီဂျန်နေဖုကရိုက်ပြရတဲ့တယောက်ဆိုရင်ဒါဒီမတမ်းမစွမ်းဖြစ်တဲ့ကလေးတွေပါပါလာလားအဲ့တော့အဲ့ဒီယောက်ကြတွေကိုညနေဆောင်းဆိုရင် အဲ့ဒီဘယ်လာရုစတက်ကစိတ်တိုက်ဇေပြားပေါ့သူတို့ပြောတာရတော့စိတ်ကိုကြွစီတဲ့စီအဲ့ဒီမှာအဲ့ဒီလူငယ်တွေကစိတ်တွေကိုကြွပြီးများနေကြရင်တော့ဆန်နာပြရတာပမာလို့ပြောရရင်ဆန်နာပြပြီးမလို့ပေးမဝင်တဲ့အတွက်သူတို့ကဒီကနာတော့ခဲနေနေပြအဲ့လိုမျိုးဖြစ်အောင်လုပ်တာအဲ့တော့ခြေမချခင်တည်းကကူကခနာတော့ဒီမှာပြောတဲ့စံတွေကိုမလိုက်နာတော့မလိုက်နာဘူး နိမလမ်းမှမဟုတ်ကိုရောက်ချင်တာပဲရှိတယ်ကိုလာချင်တာပဲရှိတယ်ဒါပေမဲ့ဒီမှာရှိတဲ့စံကိုချိန်မချခင်ငါကိုကနေတော့အာနာရှင်နဲ့ပေါင်းပြီးတော့ရောက်နေတာအာနာရှင်ရဲ့ခုနတော့တီတိုးမြောက်ပြီးဒီဆေးပြားတွေတောက်ပြီးတော့လုံနေတာဒါလဲဒါလူခင်းရှိတော့မပြောသေးဘူးဒါထာအိုကေအာဒီဘဲကရေပိုက်လေးနဲ့ပိုးတယ်ပေးမွေးမှုပေါ့ဗျာဒီမျိုးစုံနဲ့လှုပ်တယ်ပိုလန်ကတော့ပြတယ်လုံးဝပေးမွေးမှုပဲပြောနေတာခင်မရောက်လာပြီးရောဒီစံတွေကိုသူတို့လက်ခံမှာလား ယောဇဉ်သားကဒီနိုင်ငံကိုရောက်လာပြီးဒီအခွင့်အရေးတွေကိုရပြီးလူတိုင်းကိုပေးပြီးမြန်မာလည်းတူတူပဲမြန်မာလည်းဒီမှာအများကြီးရောက်နေတာပဲနိုင်ငံသားတိုင်းကိုအဲဒီဆန်นี่အဲဒီတို့ဒီရတဲ့အခွင့်အရေးဆန်တဲ့စဉ်းစားဖို့တွေးခေါ်မှုကြီးကိုလက်ခံပါလားတို့ဒီမို့တို့တို့ကိုယုံကြည်ထားတဲ့တို့ရဲ့ဘာသာတရားတွေတို့ရဲ့ယုံကြည်ချက်တွေတို့ရဲ့မူရင်းအတွေးခေါ်တွေနဲ့ပဲဒီမှာလာပြီးလုံးမယ်ဆိုရင်တို့လူလူမျိုးဒီမျိုး ဟ่านနေမောင်လူမျိုးတွေလာဖို့တဲ့သူတော့ဝဲကန်းပြစ်ပါမလားဘယ်ပြစ်မလဲမပြစ်လို့ပဲအခုထက်ရောက်တဲ့လူကိုဒီမှာရောက်နေတဲ့လူတွေကထက်လာမဲ့လူကိုမလာသိဘူးဆိုပြီးပြောနေကြတာလीအမကအဲ့လိုမဟုတ်တာလူတိုင်းလာလို့ရအောင်လာလက်ခံရအောင်လာတခုပဲအခုဒီယာနေတဲ့ဒီအခွင့်ရေးတွေကအလကားပြစ်လာတာတခုမှမရှိဘူးမိုးဘော်ကချလိုက်တာမဟုတ်ဘုရားသခင်ကဖန်ဆီးပြစ်တာမဟုတ်လူတွေဖန်တီးတာအဲ့ဒီလူတွေဖန်တီးတာလူတွေဖန်တီးတာတဲ့စနစ်ကဖန်တီးတာစံ လူဒါတွေကိုဆောက်ရှောက်ရမှာဆိုတော့ဥပဒေဒုက္ခရောက်တဲ့လူတွေကိုနိုင်ငံသားမှာလည်းတိုင်းပြည်မှာအလုပ်လက်မဲ့ဖြစ်နေတဲ့လူတွေကိုဆောက်ရှောက်ရမှာဆိုတော့ဥပဒေနေထိုင်ခွင့်ပေးရမယ်စတဲ့ဥပဒေအနှိမ့်ဆုံးတို့တို့ကိုအိမ်ငှားပေးရမေးအိမ်ငှားပေးရုံနဲ့မရဘူးအခုလိုအေဂျင်စီနဲ့ကာရားမှာလက်စမီတာကလည်းပေးရအောင်ဘာလို့တော့အပူတွေရှိတယ်အဲ့တော့မှာတို့ဒီတည်ငိမ်းအမှောင်ချလို့မရတဲ့အတွက် TV တွေကြည့်ဖို့အတွက် TV ကြည့် TV license မို့လည်းပေးတယ်ပြီးမှ လူကြီးတရောက်တရောက်ကိုစားဖို့တောက်ဖို့သူကဝယ်စားရတော့မလားဒီတိုင်းအိမ်မာနေပြီးနေရဆရာပေးလိုက်လို့မရဘူး तू စားဖို့တောက်ဖို့ရှိတယ် तू အလုပ်လည်းမရှိဘူးစကားလည်းမတတ်ဘူးโทนี่လောက်မဒီနိုင်ရမှာတကယ်အမှန်တကယ်ဒီနိုင်ငံသားတွေ၄တိုင်းမယ် तू အလုပ်မရှိဘူးအကြောင်းအကြောင်းကျောက် तू အလုပ်မရှိဘူးမတမ်းမစမ်းမစုတော့အလုပ်မရှိဘူးအမျိုးမျိုးတော့အလုပ်မရှိဘူး तू စားဖို့တောက်ဖို့တော်လဲပေးရအောင်အဲ့ဒါကို social benefit system လို့ခေါ်တာအဲ့ဒီ social benefit system ကိုမက်ပြီးတော့လာကြ နာမ်ဘာတစ်ချက်သူရတစ်ချက်ကတော့ဒီမှာရှိတဲ့စနစ်ကိုလွတ်လပ်မှုကိုလာကြတာတတိယတစ်ချက်ကတော့သူတို့နိုင်ငံမှာဒုက္ခရောက်တဲ့အတွက်သူတို့နိုင်ငံရဲ့အုပ်ချုပ်သူအစိုးရတွေကသူတို့လည်းမတော်လန့်နိုင်ဒီစနစ်နဲ့မှာပြောင်းနိုင်တဲ့ခါကြတော့အနှားလာတာပေါ့ခုမှမရတဲ့ခံဒီလိုလာတာနောက်တစ်ချက်ကတော့သူတို့နိုင်ငံတွေမှာအသက်အန္တရာယ်ဆုံးရှုံးလို့ဒါပေမဲ့အခုကိစ္စကသူတို့နိုင်ငံမှာဒုက္ခရောက်လို့လာတာမဟုတ်ဘူးစစ်ပြေဒုက္ခပဲမဟုတ်ဘူးဘာဖြစ်လို့လဲဗီဇာနဲ့လာတာပတ်စပို့နဲ့လာတာ အီရန်နိုင်ငံကတည်းကဝင်ထွက်လာတာ၊ဆီးရီးယားနိုင်ငံကတည်းကဝင်ထွက်လာတာ၊ပါစပို့ကြီးကြိုက်ပြီးလာတာ၊ဗီဇာတွေနဲ့လာတာ၊လေယာဉ်နေစီးပြီးလာတာ။အဲ့ဒီအချက်တွေအရာကိုဥရောပနိုင်ငံပိုလန်ကိုရောက်ရင်လည်းဒုက္ခတွေရောက်ရှောင်ရင်လည်းနေထိုင်ခွင့်ရဖို့မရှိဘူး။အလောက်အတိကိုလည်းသူတို့ကမပေးလိုက်ဘူး။သူတို့ကဒုက္ခတွေအစစ်မဟုတ်ဘူး။ကြိုတင်အားကဒုက္ခတွေများရဲ့ဥပဒေများအရာဆိုရင်ဒီလူတွေခြင်းမနှိုက်ဆက်ခံရတယ် ตุนาနိုင်ငံကိုပြပြဖို့ရေအဖမ်းခံရမြေမှနေဆက်ခံရဆိုတဲ့အတွက်နေထိုင်ခွင့်ပေးထားတာအဲ့ဒါဥပဒေပြည်သူဟောတော့ကျွန်တော်ပြောလေဒီနိုင်ငံမှာစစ်စိုးရမကောင်းဘူးစစ်စိုးရမကောင်းဘူးဆိုပြီးတော့နေထိုင်ခွင့်တွေတောင်းလာပြီးအခုဗီဇာတွေရှောက်ပြီးပြန်ကြတာဒါဟိုဒါတော့ကျွန်တော်ထောက်ပြတာစစ်စိုးရမကောင်းဘူးပြောတာပြီးတော့သူစစ်စိုးရကိုနိုင်ငံလုံးကဆက်ကျင်နေတဲ့အခြေအနေကြတော့စစ်အစစ်တမ်းရုံးมาတိုင်းဗီဇာတွေမှာပြန်ကြတာ အဲ့မဲ့သူတို့ကိုယ်တိုင်ကစစ်စိုးရမကောင်းဘူးဆိုပြီးဒီမှာနေထိုင်ခွင့်ပါသော်လည်းစစ်စိုးရမကောင်းဘူးပြန်ပို့ရင်အဖမ်းခံရမှာဆိုလို့နေထိုင်ခွင့်ပေးထားတာအဲ့ဒါဘယ်နိုင်ငံမှာဖြစ်အတူတူပဲဒါဆိုရင်ဒီလူတွေကဖမ်းခံရဖို့နေတာအဲ့ဒီနိုင်ငံကိုတရားဝင်ပတ်စပို့ကြီးနဲ့လာတယ်ဒီလိုပတ်စတင်နဲ့ပြီးပြီးလာတယ်လိပ်ပြာကြီးနဲ့လာတယ်ဗီဇာကြီးနဲ့လာတယ်သူဆိုတဲ့ကဒီလူတွေဟာသူ့နိုင်ငံမှာအဖမ်းခံရစရာဘာမှအကြောင်းမရှိဘူး ကြရယ်ကိုကြည့်ချင်းအဖြစ်သူတို့တွေဥယပမကြီးကိုခြေချလိုက်ရင်လေတချို့တော့လူကလွှဲရင်အများစုကဥပဒေအရဘလိုမှနေတယ်ခွင့်ရခွင့်မရှိဘူးအဲ့ဒါကဘယ်လေသူတို့အသုံးချနေတာတို့တော်လေယူသားချင်းရတော့စာနာဆောက်ရှောက်မှုတွေလှူထားပေးမယ်ပြန်ခေါ်ရမယ်အချိန်တိုင်းပြန်ပို့လိုက်မယ်ဒါကြောင့်လေပြန်ပို့မဲ့လိမ်ပြန်နေအခုစီစဉ်နေပြီပြန်ပို့မှာပြန်ပို့ရင်ကနာတော်ကဥပမာစီးရီးယားနိုင်ငံကကိုစီးရီးယားနိုင်ငံကိုပြန်ပို့ရင်စီးရီးယားဆိုဝါလက်ခံရမယ် အီရနန်နိုင်ငံသားကိုအီရတ်နိုင်ငံပြပြီးလက်ခံမယ်လက်မခံရင်သူတို့က immigration lawyer EU နဲ့ Syria နဲ့ဒါတို့ရှင်းကြမယ် repatriation လုပ်တယ်လို့ခေါ်တာပေါ့အဲ့ဒါပေမဲ့ကိနာတော်ကလို့လုံလောက်တဲ့အချက်လက်တွေပါလာတယ်ပြန်ပို့ရင်သူဒုက္ခရောက်နေတယ်ဥဒင်းဖြစ်နေတကယ်ဒုက္ခစားအစစ်ဆိုရင်တော့အတန်မွေးရမှာပြောချင်တာကအိမ်မှာရှိတဲ့လူတိုင်းဥပပသေးကိုရောက်ရင်ရောမြန်မာကိုပြရမှုမရှိဘူးအဦးရီရပဲပြောတာအော် အ ய்ய ာရအလုံးကြီးဆန်ကိုဆိုလိုချင်တာအဲ့ဒီဆန်ကပါလေဥမာဒီနိုင်ငံမှာဒုက္ခတွေအဖြစ်လာမယ်ဆိုရင်ခဏတော့အချက်တွေအချက်တွေအပြောင်းပုတ်ရင်အဖန်းခံရမယ်အနှိမ့်ဆက်ခံရမယ်ထောင်ကျခံရမယ်ဆိုတဲ့အချက်ပေါ်မှာမူတည်ပြီးနောက်ဆုံးတရားရင်တွေကိုရောက်ရင်တရားရင်တွေကပြန် implication ကပြောင်းဖို့ချိန်တော့တရားဥတရားသူကြီးတွေကလက်မခံဘူးပြောင်းဖို့ပြန်မပုတ်ခိုင်းဘူးမြို့တနိနိနေနေတိုင်းမို့ပြရမယ်အဲ့ဒါကလူသားချင်းစာနာတဲ့ဥပဒေအဓိကအချက်ကပါလေ ညီမလေးစက်ချင်မယ်ဒါဆိုရင်သူဒီ BBC အင်တာဗျူးမှာသူပြက်ပြက်သာညင်းသွားတယ်သူတို့မှာဖက်စင်းနှိမ့်ဆက်တာမလုပ်ပါဘူးတေးတေးချရလာအဲ့ဒီအကဲပြတ်မဲ့စံကိုခဏတော့ငါးတောင်တဲ့လူတွေအားလုံးလက်ခံရေလာအရှိတရားနဲ့ကိုအသိပဲရှိရေလာထုံနည်းလောက်မင်းသူတို့ကနေကာဗာလုတ်ပြီးတော့ဥပြောနေကြတယ်ပလီပလာလုတ်တဲ့လူကဟုတ်လက်ခံရေလာ လက်ခံနေဆိုရင်သူပြတဲ့ဇကားကိုအဲ့ဒီသူတို့ဘက်ကကာဗာလုပ်တဲ့လူတွေကလက်ခံနေဆိုရင်တို့တကယ်လုပ်နေတာကိုပြောကြလေနံပါတ်100မကြောက်လို့စတဲ့ခုနိဖြစ်ဖို့တည်းရနေမှာငငနာအာနာကိုစတဲ့ကအာနာသိနေတာတရားမဝင်ပါဘူးဆိုတာတို့ပြောရဲလားပြောပြောကြရဲလားဒါနံပါတ်100နံပါတ်100 ဒီအုပ်တွင်နဲ့မညီဖန်ဆီးထားတာဆိုတာကိုပြောရည်လားအဲ့ဒီဖန်ဆီးခံရတဲ့လူတွေကကိုဉီးမှနေဆက်ခံရတဲ့သူ라고အစ်さんတို့ကိုထုတ်ပေါ်ပြောဆိုကြရည်လားအဲ့ဒီတဲမှာမှာနံပါတ်၄အချက်အဲ့ဒီဖန်ဆီးခံရတဲ့လူတွေကနေပြီးနောက်တစ်နေ့မှာခနာကူ body ပဲပြင်ရတာဆိုတာကိုတို့ထုတ်ပြောရည်လားနံပါတ်၆အချက်အဲ့ဒီကလေးတွေလို့ဖန်ဆီးခံရတဲ့အချိန်မှာတိုက်ပွဲကခုံချသွားတာ၄၀နာရီလန့်ဖြစ်ရတယ်ဗျ စနေဘာနဲ့ပြစ်တာဒီအဲ့ဒါကတကမာလုံးမြေွားတည်တင်တွေ့တာဟာနော်အဲ့ဒီလူရည်တည်ဒါညှင်းမှန်းနှိမ့်ဆက်မှုမတရားဖြစ်တယ်ဆိုတာကိုအေးလူတွေထုတ်ပြောရယ်လားနံပါတ်9အချက်အဲ့လိုစပွဲတွေဖြစ်တဲ့ချိန်မှာရွာတွေကိုရောက်တဲ့ချိန်မှာလူရည်ဒါဖျက်ဆီးတာအဲ့ဒါတွေတော့သူတို့ပြောရယ်လားနံပါတ်6အချက်အဲ့လိုဖြစ်ကြပြီစစ်သားတွေအကူတိအောင်တိအောင်ဖြစ်ကြပြီဖန်ခဲကြချင်းအစ်စစ်တပ်ပန်းတွေကို ငါမတတ်တတ်ဆဆိုင်ရလားဆဆိုင်ကတဲ့သမိုင်းကိုရှိရလားပြန်လွတ်ပြေးတာကိုကြဘူးလားအပြန်လွတ်ပြေးတဲ့လူတွေကိုအသားမတိပဲနဲ့မနာမကျင်ပဲနဲ့ပြန်လွတ်ပြေးတာကိုကြဘူးလား73အချက်ဗဇီခံရတဲ့လူတွေဦးပြန်လွတ်လာတဲ့လူတွေသူတို့ကိုမရိုက်ပါဘူးမထုပါဘူးလို့လူတိုင်းပြောတာကြဘူးလားတချို့တရားတော့မထီဘူးတချို့တရားတော့အများစုကတော့အကုန်လုံးရိုက်ခံရတဲ့လူကြီး ແກນເນຊໍລະຫນຽມແມ່ນກັນລະເບີ້ລີ້ອະລໍດີອិច្ດີດີອិច្ຈະດີໂອជីໄລຍີດີຊັນດີນະជីໄລຍີດີຊັນດີຫາຫນັງງານນະກາອຸປະດີໂກຈຸຜောက်ຫນີບີດີຊັນໂກເລົ່າຫນີໄດ້ລູດີໂກມາເລົ່າບໍ່ອຍິນຕາມາບໍ່ຮູ້ປູລະອັນຍິນຊົ່ວຈະມາບໍ່ຮູ້ປູລະ အရင်စံဒီကိုတိုင်ကိုကိုတိုင်ကလည်းမလုပ်ပဲနေရမှာမဟုတ်ဘူးလားဒါကြောင့်ကျွန်တော်တို့ NUG အစိုးရကရင်းနှီးထုတ်ပြန်ပြီအကြံအစည်များ73ဥပဒေကိုလူတွေကိုပြောရပြီစစ်ပွဲတွေဖြစ်လာတဲ့ဆိုတာရန်သူနဲ့ဒါတိုက်ကြပြီးခိုက်ကြပြီးဆိုရင်နှက်ပလက်နဲ့ကပြိပိကအပြင်အရှုံးနိုင်ဆိုတာရှိတာပဲဖြစ်လာရင်ကိုနိုင်လို့ meeting လူတွေအားလုံးကိုကောင်းကောင်းနားဆာရမယ်တရားရတဲ့လူတွေရှိရင်ဖြေးကူတာပေးရမယ်သူတို့ကောင်းအောင်ကြွေးမေဆော့ရှော့ထားရမယ်မတော်တဆမတော်တဆများတရားကြောက်တခုကြောက်သူတို့အသက်ဆုံးရှုံးသွားရင်ကောင်းအောင်မြေမြုပ်သင်္ချိုပေးရမယ်တို့ရဲ့အနေကိုယ်ရေးချက်လက်ဒီအားလုံးကို ICRC ကိုသတင်းပို့ပါวะမယ်ပြီးတော့သူရှွေးပြောင်းမယ်ဆိုရင်လည်းတက်တယ်ဘာဒီနေရာရွှေ့လို့ဆိုရင်သူတို့ကောင်းအောင်ခေါ်သွားရမယ်ပြီးတော့သူတို့ကောင်းအောင်မေးမြန်းပြီးတော့ခါကြရင် လွိုင်းရတို့ပြလှုပ်ပြရမယ်။တချက်မှလက်ဖြာနဲ့တို့ဘုံမပါဘူး။တချက်မှဒီလူတွေကိုအပြီအပြီးရှင်းလိုက်ဘုံမပါဘူး။လူကိုလူလိုပဲဆက်ဆာမှာ။ဘာလို့ကိုနိုင်သွားပြီပဲ။သူရှုံးသွားပြီပဲ။ပြောချင်တာကအညိုးအ గర မပါဘူး။ကားဆမ်းမြ။အကဲပြည့်မြဆန်နေပြီ။ဘသူကလူသားဆန်တဲ့တတ်မတော်တွေည။ဘသူကလူသားဆန်တဲ့ လနဲ့ကင်များဆိုတာဒါအကဲဆန်းပွဲပဲဒါပေမဲ့အဲ့လိုမျိုးအကဲဆန်းပွဲတာကိုစစတော့ပါလီပလာလောက်တဲ့လူတွေကထောက်ပြနိုင်ရရဲ့လားတို့ထောက်ပြရင်တစ်ဖက်ဝေးမြတာထောက်ပြလိမ့်မယ်အခုပဲကျွန်တော်တို့လနဲ့ကင်ပေါ့နော်ဒါ BTS လာလနဲ့ကင်လေးခလီကဒီနောက်ချံမြင်ကလေးခလင်းငယ်လေးဒီကြိုးတို့ပမ်းပါပြီတောင်းရောရွာမှာတို့ လက်ပြားနဲ့တော့တို့လို့မြောက်ဘူးဒါကျွန်တော်လာပြောနေတာဒီချိန်မှာသူတို့ဘယ်တော့လက်ပြားနဲ့တို့လိုက်ပြီသူတို့အသိဆုံးပဲကာကောင်းကိုတို့ပြန်ပေးရမှာကာကောင်းကိုပြန်တွဲရမှာဘာလို့လက်နဲ့ခြင်ချင်းဖြစ်တာညမအဲ့ဒါကိုလိုက်နာမလိုက်နာဘာလို့သူတို့ကစောက်ချနေတဲ့အဖွဲရှိသလားသူတို့ကနေဉျန်းရေးတတမန်ဆိုဦးဂျပန်ကပုတ်ကူကြီးပြောတာကြားလားအဲ့ဒီဂျပန်ကပုတ်ကူကြီးကို အရေးဒီယူလုပ်ပြီးကျွန်တော်တို့မီဒီယာတွေကသမိုင်းနေတယ်သူကဘီဒီယာကသမိုင်းနေတယ်ဆိုတော့သူ့ကိုတန်မိုးရှိတဲ့အရေးကြီးတဲ့လူအဖြစ်ကိုဝတ်သွားခုံတင်ပေးတယ်လို့မဖြစ်နေဘူးလားနေစရာဒီကအကဲပြျေမစန်စူရာနေရိုင်းမှာရှိတယ်အဲရရဒီအဲ့ဒီဆန်နေအားလုံးကိုဥပဒေနဲ့ကသက်တာလာအခုအမေရိကန်နိုင်ငံလဲအခုကျွန်တော်ပြောသလိုပဲ ไต้หวัน add aya อูซโลลงเนียละอเมริกันနိုင်ငံကထိုင်ဝမ်နိုင်ငံကို independent အနေနဲ့အသိမပြုကျင်နေဆိုရင်ဂျိုဘယ်နဲ့ဘာသာနဲ့ပြောလို့မရဘူးတို့တော်မှာအမှုတွေပြထမ်းမှာไต้หวัน add ရှိနေတယ်တွန်နီလီကောင်မဲဘာမတ် add ကိုဒါကြောင့်ပြထမ်းမှုစုံစမ်းနေတာဥပဒေအရာတော်မှာဥပဒေအရာတော်မှာ တမန်နိုင်ငံတမန်နိုင်ငံကကြတော့တမန်နိုင်ငံချင်းလုတ်ပိုင်ခွင့်ရှိတဲ့အတွက်နိုင်ငံတကာနိုင်ငံပြဋ္ဌာန်းတဲ့ဥပဒေကိုနိုင်ငံအစိုးရအကောင့်ထဲပို့လိုက်ရတယ်။ကုလသမဂ္ဂကပြသနာပါလဲဆိုတော့ကုလသမဂ္ဂကဒီအဲ့ကိုဒီဥစ္စာတွေသဘောတူလိုက်ပြီးကုလသမဂ္ဂမှာအကောင့်ထဲပေါ်နိုင်တဲ့ policy ကနိုင်ငံဒီတနိုင်ငံကြီးမပူးပေါင်းရင်ဘာမှလုပ်မရဘူးဖြစ်နေတယ်။အဲဒါကုလသမဂ္ဂကဒီဂျာဝင်ဂျာကအပေါ်စစ်တကူတတားပဲရှိတယ်။ဒုမလုတ်ပိုင်ခွင့်လုတ်နိုင်တယ်တတ်လည်းမရှိဘူးလုတ်နိုင်တဲ့အစိုးရလည်းမရှိဘူး ဒီလုံးမဲ့တနင်္ဂနွေကြီးအစိုးရရဲ့အစကားကိုသူကလိုက်ပြီးတော့ညှိပီးနေရတယ်ကိုဒက်ဒိတာအညှိအဆင်မဖြစ်နေတာ။ကြာကုလသမဂ္ဂမှပြဋ္ဌာန်းတဲ့ဥပဒေတည်းစားရင်နိုင်ငံနိုင်ငံမှပြဋ္ဌာန်းတဲ့ဥပဒေကအမေရိကန်ဆိုတာဒီတိုင်းရက်တည်နေတာ။ဒီတော့သူအမေရိကန်သွွားနေတာသူမှလုတ်ပိုင်းဝင်ရှိတယ်။ထုံးိလကောင်ပဲမနေ့ကကုလသမဂ္ဂမှဒီတာကောမဒီအစည်းအဝေးမှာလည်းဒီရွန်ဂျာကိစ္စနဲ့လူနေစုကိစ္စကိုသူတို့ဆွေးနွေးကြတဲ့အချိန်မှာကျွန်တော်တို့ဦးကျော်မိုးထွန်းကပြောတယ်။ဘီအေအာရဲ့チームအဲ့တော့ ဒီသဘောတူလိုက်ကြရတယ်ပေါ့အလုံးသဘောတူညီကြတယ်။ဒီနီယမာနာဥကျောမဟုတ်တော့တာမဟုတ်ပဲတို့တို့လူလာဆိုရင်တို့တို့မကြားကြင်တဲ့အရာတွေအခုဟိုတနေ့ဟာဒီ BBC တရိတ်ဒီအင်တာဗျူးမှာပြောသူလို့ပဲအမှန်မဟုတ်တဲ့အခြေအការတွေလာပြီးပြောတော့မှာဆိုလို့ဂျေနာကဆမ်မီဆမ်မီအကဲပြင်းဆမ်မီ အဲဒီဆန်ရရနေမှနှိမ့်ဆက်ခြင်းလို့လို့မရဘူး။ဒါမဲ့စည်ရပြိမ့်မှတ်နေစည်ရတိုက်တာကတသက်ပါ။လဲနေကြိုင်ကိုလဲနေကြိုင်ကြီးတိုက်ကြလာ။ညိုကျင်နာကအန်ယူကြီးအစိုးရကနေပြီးတော့ဓာဂွေယုံဝန်ကြီးဌာနကနေတရားဝင်အသိမပြုသားသောတတ်မတော်တိုင်ရင်တပ်ဖွဲ့ကနေတစဉ်တပက်ကဂျိုမိုင်းရှိကြီးများရဲ့တိုင်ရင်တပ်ဖွဲ့ကိုရေးဆိုင်ကြလာ။ ကြတော့ကျွန်တော်တို့ဒီအန်ဦးကြီးအစိုးရရဲ့တရားဝင်မှုအောက်ကနေပြီးတော့ဖွဲ့စည်းထားသောတတ်မတော်များကနေတဆင့်ကျွန်တော်တို့ဒီနီမလမတပွေးတခုကိုဇင်ဝဲရမှာဒါမေအလုံးတိကျတဲ့အတိုင်းမင်းစောပါဝါနီနေဒီအမားတွေကတော့ဟောသူသွားကြမှာ စော့ပါဝါရီအနေနဲ့ဒီစံတွေကိုလိုက်နာဖို့လိုအပ်တယ်။အဲ့ဒါစော့ပါဝါပဲ။လူတိုင်းလူတိုင်းရင်းနှင်းမှအသေးဆွဲနေအောင်ရှိရမယ်။ဘယ်သူမှမဆိုကိုယ့်ကိုယ်ကိုလှောက်ထားရင်တော့စိတ်ရှိမယ်။ဒါပေမဲ့အဲ့ဒီမှာဟာမရှိတဲ့စံရှိတဲ့ဥပဒေရှိတဲ့ ethics ရှိတဲ့ကျင့်ဝတ်ရှိတဲ့ဆိုတာဟာနဲ့ကျွန်တော်တို့ကထိန်းသိမ်းဖို့လိုအပ်တယ်။ဒါပေမဲ့လူရဲ့သဘောသဘာဝရတူတူယောက်ချင်းစီကပေါပြနိုင်နေတယ် အဲ့ဒီပြဿနာဘယ်လိုလဲကိုအချင်းချင်း internal mechanism ကနေတဆင့်ထောက်ပြအေးအေး suspension ဓာမျိုးတွေလဲလောက်ရမှာအ ਨੇ ဆုံးတော့ထောက်ပြမှာတို့ဒီမို့အေးအေးယူပါမှာတို့ဒီမို့တို့တွေကိုကို internal ကနေတဆင့်လိုအပ်ရင်အကျဉ်းချတာပြီးလောက်ရမှာဘာဖြစ်လို့လဲဒီစံကိုကျွန်တော်တို့ရှော့လို့မရဘူး ဒီစံကို short line ကျွန်တော်တို့လေကျွန်တော်တို့ရင်ဆိုင်နေတဲ့ကျွန်ပိုင်ရှင်ကြီးများအတိုင်းဖြစ်သွားမှာဒီစံနေတဲ့ဆင်ကျွန်တော်တို့ဒီမှန်မှန်ကန်ကန်သွားရင်ပြောချင်တာကကိုဘက်ကပဲအခုစဉ်းစားကြည့်ရင်ကိုဘက်ကလူတွေကလူတိုင်းသိတယ်ဒီအမှန်တရားတိုက်ပွဲကိုဝင်လေကြတော့ဆန္နာပြသူတွေကအေးနေအေးနေမှနေပြီးတော့ဒီ หลุงหน่วยไปနေတဲ့လူတွေများအစားသူတို့တိတယ်တခုလူတိုင်းတစ်ခုလက်ခံနားတာရှိတယ်သူတို့ဘက်ကဖန်လောက်တာနေဒီနေ့ဖန်ဒီနေ့အဖန်ခံရတယ်နှိမ့်ဆက်ခံရမှာလူတိုင်းလက်ခံနားပြီးသားအဲ့ဒီကိနာတော့ငြင်းငြင်းရေးဆွေးနေပဲကိုပြောနေတဲ့လူတွေအဲ့းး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  လူတိုင်းလူတိုင်းရဲ့ရှင်ထဲမှာမတိရကျွန်တော်ပြောသလိုအကြောက်နေအချစ်နေကိုတို့ကတွဲလုထတာအကြောက်ခိုင်းပြီတော့မလိုကြောက်မလားငါတို့ကိုလာပြီးချစ်ချင်အောင်ဆောင်းမလားအစ်ချစ်စရာမလိုဘူးနော်ချစ်ရင်ရပြီအဲ့ဒါမှာတို့တက္ကပါလုံပြည်သူတွေကငါတို့ကိုထောက်ခံနေတယ်တိုက်ပီကြီးငြင်းကြံနေတယ်တိုက်ပီကြီးစီကားနေတယ်ဖရားတွေပွင်နေပြီးပလီတွေတောင်းနေပွင်နေပြီးချတ်တောင်းနေပွင်နေပြီးပြည်သူတွေအပန်းဖြေနေကြပြီးဆောင်သားမှာခီးသွားနေကြပြီးပြည်သူတွေဟိုတယ်တွေမှာပျော်မြူးနေကြပြီး Booming လောလာနေကြပြီဆိုပြီးတော့အဲ့ဒီအကြောက်တရားနဲ့အချစ်ကိုတစ်ဆင့်ကဘာကြီးကိုတို့က legitimate မတမစီရဖို့အမြဲတမ်းလုခဲ့တဲ့တတ်သေးပဲအဲ့လိုလှုပ်လာတဲ့နေရာမှာလဲခဏတုန်းကလို့တို့ရဲ့ထောက်တိုင်နာဖြစ်တယ်အယက်သားပြိမမနော်အယက်သားကိုပဲယူရတာအရန်တို့ကအယက်သားပဲယူရတာကိုယ်တည်းကအယက်သားတည်းကတို့တို့စီယုံလို့ရမဲ့လူမျိုးကိုခေါ်ယူစီယုံပြီးတော့အယက်သားကတစ်ဆင့်ပြောခိုင်းတာအဲ့ဒီတည်းမှာအဲ့ဒီဂျပန်ဂျပန်ကလာတဲ့အိမ်ငင်းငယ်သမားလေးလည်းပါတယ်အယက်သားကိုတစ်ဆင့်တို့ကလှုပ်တာ တို့တို့ကြီးပဲပြောရင်အရာရာကသူကလက်ခံမယ်ဒါကြောင့်အရသာတဲကနေလုပြီးတော့လက်ချိုးယူထားတဲ့လူနိုင်ငံခြားအရသာဆိုရူချစ်ဆန်လို့တယောက်ပေါ်လာပြီဒီလူတွေဟာကျွန်တော်တို့တော်လန်ยีအတွေ့အထောက်အပံ့ပြုမယ့်လူမဟုတ်ဘူးထိုနီကအူဂျပန်ကငိမ့်ချိုင်းရေးဆိုတဲ့အ í ပုံကလည်းအထူးတူပဲထိုနီလေကောင်မဲဒါချိုအရသာမီဒီယာတွေကြည့်နေတာက BBC, RFA, VOA main media တွေလည်းတို့ကိုင်းထားတယ်တို့ဒီတော့ပြောပြရိုးပြည်တွင်းမီဒီယာတွေ ပြတချို့အယက်သားနိုင်ငံရေးသမားများတဲ့ချို့ဦးပြည့်တည်းမှာသူတို့နဲ့ပူးပေါင်းနေတဲ့ပါတီတွေတချို့အယက်သားနိုင်ငံရေးသမားအိုကြီးတွေအမြင့်90 80 90အသက်ကြီးနေပြီဦးနှုတ်ခတ်တယ်အခုထိအဲလိုမျိုးလူတွေတချို့နိုင်ငံကြားပြောင်းဘီအစီတွေဘွေးရထားတယ်အဲဒီရထားတဲ့လူတွေကလည်းစစ်ဆိုးရအကိုမကောင်ပြောစစ်ဆိုးရကိုထွက်ပြီးနိုင်ငံနိုင်ငံမှာကနတော်ကကျွန်တော်ပြောသလိုပဲစစ်ဆေရကိုမကောင်ပြောပြီးနေထိုင်ခွင့်တွေရ အဲ يعني ဒီနိုင်ငံနိုင်ငံကနေအသနာတွေခံပြီးတော့အဲ့ဒီစိစိုရရကိုဆန့်ကျင်နေတဲ့ဒီမိုကရေစီကိုအားပေးတဲ့နိုင်ငံတွေရာနေစကောလာရှစ်တွေ UBPHC တွေယူခဲ့တဲ့လူတွေတို့ပတ်စံလဲတို့အပီစီတက်ခဲ့တာမဟုတ်ဘူးဒီမိုကရေစီကိုဗန်းပြပြီးတော့ဒီမိုကရေစီကိုချုပ်တော့ခောက်ရောက်တယ်ဆိုပြီးတော့ခေလုတ်ခွင့်နေယူနိုင်ငံသားတွေယူတက်ကူတူတွေမှာအသနာခံပြီးရူဖောင်ဒေးရှင်းဒီဖောင်ဒေးရှင်းနေပတ်စံတွေတောင်းအဲကနေပြမှာ PHC တွေယူအဲ့ဒီရရရခဲ့တဲ့ ဒီမိုစီကိုပြန်လဲအသုံချဖို့အတွက်ကနတော်ကအဲ့ဒီနိုင်ငံမှာရှိတဲ့ဒီမိုစီဖောင်ဒေးရှင်းညာသူတို့ပတ်စံတွေထုတ်ပေးခဲ့တာနေထိုင်ခွင့်တွေပေးခဲ့တာတက္ကသိုလ်တွေရသူတို့စကောလာရှစ်တွေပေးခဲ့တာဒါပေမဲ့အဲ့ဒါကိုဒီမိုစီအတွက်ပြန်လဲအသုံးမချဘဲအာနာရှင်များအတွက်ပြန်လဲအသုံးချမဲ့အဲ့ဒါမျိုးလူမျိုးတွေကိုအစီအုပ်ခဲအဲ့ဒီအဲ့ဒီလူမျိုးကတဆင့်နေချောရကြတော့နိုင်ငံမှာရှိတဲ့ဒီမိုချိုးကြရတဲ့လူမျိုးရဲ့တဆင့်အဲ့ဒီအယသားတွေအဲ့လို ആയി တဆင့် တို့ဒီလေဂျစ်တမစီရဖို့အတွက်နှီးမျိုးစုံနဲ့ယူစားနေတာ။ဒါပေမဲ့အဲ့ဒီတို့ရွေးချယ်လိုက်တဲ့တို့ကောက်တင်ကောက်လိုက်တဲ့အဲ့ဒီလူတွေအလုံးရဲ့ခဏတော့ကျွန်တော်ပြောနေသလိုအကဲဖြတ်မယ်စံတာပါလေ။အဲ့ဒီအကဲဖြတ်မယ်စံကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသိထားရင်ကျွန်တော်တို့ဒီဘရောမဝေဝါးစရာမရှိဘူး။အကဲဖြတ်မယ်စံမှာပါလေ။ဘဒူကလက်ရှိ ဒီမှာနေစနေတာလေဘသူကလက်ရှိဘုရီကိုချပောက်နေတာလေဘသူကလက်ရှိမတရားလို့အ í ၃ချက်ကိုကျွန်တော်တို့ခြင်လိုက်တာနဲ့ပွဲကပြတ်တယ်အ í ဒီထဲမှာမထက်ပြီးတော့ရှင်းရှင်းလေးလေးပြောရမယ်ဆိုဘသူကအတက်မှုလေဘသူကဒက်ဖန်မှုလေဘသူကတိုက်နေတာလေဘသူက ခံက ay so ြ said, oh ွယ်နေရတာလေကာွယ်နေရတာလေအော်တိုက်တဲ့လူဘက်ကပဲရက်မှလာကာွယ်တဲ့ခံခံရလို့ကုက္ကိုကာွယ်တဲ့လူဘက်ကရက်မှလာဆိုတဲ့အခြေခံကနေပဲစဉ်းစားလိုက်တာ ਨੇ ဒီလူတွေဒီလူတွေဟာဥမာဂျပန်ဥဂျပန်သူကုသူငင်းဂျိုင်းရေးဖောင်ဒေးရှင်းလို့ပြောတဲ့လူကအဲ့ငင်းဂျိုင်းရေးကိုဖျက်ဆီးပြီးတော့ပြည်သူတွေကိုမီးလောင်တိုက်သွင်းတဲ့လူတွေ ਨੇ စကားလာပြောပြီးတော့ငင်းဂျိုင်းရေးဆိုပြီးတော့လုပ်နေတယ် ဂျပန်ပြည်သူတွေရဲ့ပဆန်တွေတို့မှသူမိဘတွေရဲ့ပဆန်တွေဘသူ့ပြည်စံနဲ့ပဲဖြစ်ဖြစ်သလာသူငင်းကြင်ကြီးလှုပ်ချိန်နေဆိုရင်အခုဒီအီသီယိုးပီးယားမှာဖြစ်နေတာသွားငင်းကြင်ကြီးလှုပ်ပါလားသလာသူငင်းကြင်ကြီးလှုပ်ကျင်နေသဆိုအာဖရိကမှာဒုက္ခရောက်နေပြီအာဖရိကပြည်သူ တုံတုံနှပ်ပုံတော့ဒီအငက်ပေးအိဆိုင်နေတော့အိမ်တော့တော့လောက်လိကြိုကျနေကသူ့လိုညဉ့်ညိုင်သမားမျိုးကျွန်တော်မှားပြီးမှမလို့ခြင်းဘူးအချောင်းတောင်အချောင်းလေးတစ်ဆောင်တော့ဆောက်ပြီးချောင်းနှစ်ဆောင်တော့ဆောက်ပြီးပြီးတော့ရခိုင်ပြည်မှာလမ်းသုံးလမ်းတော့ဆောက်ပြီးပြီးတော့ဒုက္ခသည်စခန်းခင်ရင်ဒုက္ခသည်စခန်းဒီမှာပြန်လာမဲ့ဒီဒုက္ခသည်တွေကိုအင်္ဂလိပ်လင်းငါအလုံးတစ်ရာလောက်ဆောက်ပေးပြီးပေါ့ချုံမိုင်ရှင်ကြီးများကိုအသက်သွင်းမဲ့ညဉ့်ညိုင်မျိုးကိုကျွန်တော်တို့မလို့ခြင်းဘူး ကျွန်တော်လူကျင်တာကအခုကျွန်တော်ကလည်းပြောသလိုအဆန်ကြီးဖြစ်တဲ့အခြေခံညမမှုရှိရဘူးကာကွယ်မှုပြရမယ်လူတိုင်းလူတိုင်းကိုကာကွယ်ပေးရမယ်စနစ်တခုကိုသွားနေတာတရားမျှတမှုကိုသွားနေတာအဲ့ဒီတရားမျှတမှုမှာအတက်မှုမဟုတ်ပဲဒက်ဖန်မှုနဲ့ပဲသွားရမှာဒက်ဖန်ဖြစ်တဲ့အတွက်လက်နက်ကင်တက်ဖွဲ့ဆိုတာတိုက်ပွဲကိုကာကွယ်ရမှာတိုက်ပွဲကိုတိုက်ခတ်ရမှာမဟုတ်ဘူးအတိုက်ပွဲကိုကာကွယ်ရမှာဖြစ်တဲ့အတွက် ပြည့်ကိုလာတိုက်တဲ့ရန်သူတို့ကာကွယ်ရမှာအဲ့ဒါကဘာတူလဲရန်သူနိုင်ငံသားတွေပြည်တွင်းမှာသက်တင်တိုက်ခွင့်နဲ့ဘာမှမဆိုင်ဘူးပြည်သူတွေဖွဲ့စည်းထားတဲ့ပြည်သူ့ရဲ့တိုက်ခွင့်နဲ့သင်သွွားမှာပြောဂျေနာကမိမိပြည်အတွင်းမှာကွန်ဘတ်60ကွန်ဘတ်လိုကိုရစီရီတွေကိုလုံနေချင်းဒီအဲ့ဒါဒီအတက်မှုပဲပြောဂျေနာကကိုယ့်အိမ်သားမှာမိသားစု၅ယောက်ရှိတယ်၆ယောက်ရှိတယ် မိသားစုဝင်တယောက်ကဟာမင်းမင်းမတရားလုပ်နေတယ်။မိသားစုဝင်ငါပါတရားမလုပ်လေ။ဒါသာလားရှိတယ်။ပြောရမှာညှိနိုင်ရမယ်။ရှော့ပေးရမယ်။ဒုတိယမရအောင်မရအောင်ပြောမယ်။မင်းမတရားလုပ်ဘူးပြောနေတာနဲ့မင်းကလာပြောရမလားဆိုပြီးတော့ပါးရိုက်နားရိုက်ပြီဆိုရင်။ဟိုလူကလည်းပါပြင်းမယ်။သူ့ကိုပါးရိုက်နိုင်ရင် तू လည်းပြန်ရိုက်တော့မှာပဲလေ။အခုကဒီတိုင်းဖြစ်နေတာ။မခံတဲ့ခါကျတော့ပြန်ဖြစ်ကြပြီ။ ပြောချင်တာကအယားအယားကိုလက်ပါပြီးတော့ဒါကိုကျွန်တော်တို့အစားအယံတိထားနေရတာเนาะအမှားအမှန်ဆိုအဲ့ဒါကိုပြောနေတာအယားအယားကိုပါစက်ပြောလိုက်ပြောတာနဲ့ဘစ်ကနေလက်ပါလာအဲ့ဒါဒီအတက်ကမှုပဲအဲ့တော့မခံတဲ့အခါကျတော့ပြန်လုပ်တဲ့လူတွေဖြစ်တာကြတော့မျိုးပီပီကဖြစ်တယ်ငခုတဲကလက်ပါပါပဲဆွနေရမှာဒါကိုဒီနိုင်ငံမှာရဲရှိတဲ့ဆမ်မငငယ်တွေကသင်လာတာငငယ်တွေကပါစက်နဲ့ပဲပြောဖို့ပြောလာတာငငယ်တွေကဆွနေကြီးနိုင်မှုပဲပြောလာတာလက်မှာပါဘူးပြောလာတာ အခုကျွန်တော်တို့သွားနေတဲ့ဒီမိုဒီစနစ်မှာစကားကိုစကားနိုင်မပြောပဲလက်ပါလာနဲ့လက်ပါတဲ့လူအများပဲမိသားစုအတွင်းမှာပဲဖြစ်ဖြစ်လင်မယားချင်းမှာဖြစ်သားမီးတွေမှာဖြစ်ညီကိုချင်းမှာဖြစ်သူငယ်ချင်းချင်းချင်းမှာဖြစ်ရုံးလုပ်ငန်းခွင်နဲ့အထက်ရာရှိနဲ့အောက်မှာပဲဖြစ်လက်ပါတဲ့လူအများ Edison နဲ့ Edison ကိုကျွန်တော်တို့သွားမှာကျွန်တော်တို့သွားမဲ့ဒီမိုကရေစီဒီလက်ပါလာနဲ့အမှားပဲဘယ်လိုအကြောင်းပြချက်နဲ့မှမမှန်ဘူး အဲ့နင်ကြရင်အစ်စ်အရဘသူကလက်ပါတာလေပြပွေဒီအနိမဘသူစားပြီးလက်ပါတာလေသမမနိုင်တော့ကိုဝင်လာတဲ့ဒေါ်စောင်းစီအိမ်ဝင်လာအာသူစားလက်ပါလာပဲပစံနေပြောလို့ရတာလေလက်ပါတော့ပြီးတော့ကို အဲ့လက်ပါတဲ့လူတွေကိုဖြင်းချင်းဝင်ပေးသလားရင်းနေသည်မပေးဘူးတပတ်တကြီးတရားဆိုလဲတပတ်တကြီးပြောနေအဲ့လူတွေရဲ့ခံစားချက်တွေကိုပြည်သူလည်းသည်မပေးဘူးကဘာကြီးကိုလည်းသည်မပေးဘူးအကူတို့တရားရုံးမှာပြောတာကိုရှင်းနေကိုလေပြောတဆင့်ပြန်ပြောတာလည်းသည်မပေးဘူးတပတ်တကြီးတရားစီရင်နေတာတို့တို့ကြားရင်ပြပုန်လင်းပြပြောမှာတို့လည်းပြပြောမှာအခု ICC တရားရုံးရောက်သွားပြီနိုင်ငံတကာတရားရုံးမှာ ဆုစွဲခံရတဲ့လူတွေဘက်ကလည်းလွတ်လပ်စွာပြောခွင့်ရှိတယ်သတင်းစာလဲအမီဒီယာပေးလို့ရတယ်ကြိုက်တယ်မိသားစုနဲ့အတူလဲကြိုက်တယ်လူနဲ့ကြိုက်တယ်စကားပေးပြောမှာသာသူရဲ့လူလည်းကသူရဲ့တဖန်ဒါကြောင့်အာမခံပေးကြတာအာမခံပေးတယ်ဆိုတာကအတူအစီအပြစ်ရာဇဝတ်မှုသားမဟုတ်သေးဘူးရာဇဝတ်သားမဟုတ်သေးတဲ့တရားဥပဒေမစုံပြက်သူ့မှာအပြစ်မရှိဘူးအပြစ်မရှိတဲ့လူကိုဘာမှချုပ်နှံထားစရာမလိုပါဘူးသူကိုပေးနေထွက်ပြေးမှဆိုရင်တော့ခဏတော့သူ့ချိချင်းနေခရလားလို့လာတာတို့ပတ်စပို့သိမ်းတာလို့လာတာလို့ ကတော့အထူးပြေဘေနသံပန္နနာစာချုပ်လေးလို့အာမခံလုပ်ထားတာလို့သူဒီအကျူးလုံဆွဆွဲခံရတာပဲရှိသေးတာသူဒီအပြစ်မှုကျူးလွန်ကြောင်းတရားရုံးကညံ့ညတာတာမဆုံးဖြတ်ရသေးတဲ့အဲ့အပြစ်ရှိတဲ့အတွက်အပြစ်မရှိတဲ့လူသားတရားကို၄၈နာရီထဲပို့မချုပ်ရတာအဲ့ဒါကျွန်တော်တို့သွားမယ်အကဲဖြတ်မယ်ဆံပြီတော့ တက္ကစီကအခြေခံအချက်တွေကိုသူတို့ကျူးလွန်ဖောက်ပြက်ပြီးတော့ငိမ့်ချမ်းရေးကိုဖျက်ဆီးနေတဲ့လူတွေ ਨੇ ပေါင်းပြီးတော့ငိမ့်ချမ်းရေးတန်တမန်နဲ့ငိမ့်ချမ်းရေးစကားပြောနေတယ်ဆိုတဲ့ကဘယ်လိုငိမ့်ချမ်းရေးရမှာလဲအဲ့ဒီလူတွေကလည်းဝန်နေဆရာတစ်ချိန်ကသူတို့ကိုယ်တိုင်ထွက်ပြေးခဲ့ရပြီသူတို့ကိုယ်တိုင်ခေလိုခွင့်နေတောင်းအသနာတွေခံကျွန်တော်တို့တိုက်ပါမယ်ကျွန်တော်တို့ဒုက္ခရောက်ပါမယ်တေးပါမယ်ဆိုပြီးပြော မင်းရဲ့ဘိုးလွေးတွေယူကြဒီတော့အင်းနိုင်ငံနေမှာအတနာရီခံစကောလာရှစ်တွေ၆ဒီပလိုမစီဖောင်ဒေးရှင်းရဲ့စကောလာရှစ်တွေရ PHC တွေရအင်းကနေမှာကုဒီမိုစီတော်လန်ရေးဘက်ကနေပြီးတော့ပြည်သူတွေကနားပြောတဲ့အမှန်တရားဒီမိုစီတော်လန်ရေးတာခလားမေးထားပါဘူးအမှန်တရားကိုကိုတိုင်းခံခဲ့ရတဲ့အတိုင်အမှန်တရားဖြစ်အောင်ကတော့အကဲဖြစ်မဲ့စံဒီနေ့ဆက်ကျင်နေတဲ့လူများကိုမမင်္ဂလာချပြပြီးတော့ မင်္ဂနဲ့လမ်းကြောင်းကိုယူရင်းနဲ့အစအဲ့ဒီငင်းငံကြီးကိုမလိုလားတဲ့လင်းငံကြီးကိုမလိုချင်တဲ့လင်းငံကြီးကိုဖျက်ဆီးချင်တဲ့လူများနဲ့ပူပေါင်းပြီးငင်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 းစကားအော်ပြီးဒေါ်လာသောင်းနဲ့ချီတဲ့လာစာတွေယူထားကြတာအဲ့ဒါအလုံးကြီး노웨이နိုင်ငံပြည်သူများရဲ့ပဆန်မတရားပဆန်အစ္စလာမဆိုနော်ဒါဟာလာမုဟာရမ်ပဆန်နီတရားမဝင်မစားသုံးသင့်သောပဆန် မင um. pues ်းမစသည်မစားထ nah ိုက်တော့ပတ်စံမြားနေအဲ့လာစာတွေယူပြီးတော့ယနေ့အမနိကငင်းကြမ်းကြီးရုပ်ဖြစ်နေတယ်အခုကျွန်တော်တို့ခဲခဲချင်းပြေနေမှာကျွန်တော်တို့ရဲ့လက်နက်ကြိုင်ပဲဒါ BTS ဆိုတာလက်နက်ကြိုင်ပဲကျွန်တော်တို့ NLG အစိုးရလက်အောင်မှကြိုင်လက်နက်ကြိုင်ပြီဒီလူတွေကိုဖမ်းခိုင်းရရင်ခဏတော့ဆစ်တုပ်ပန်ဥတွေများရဒီလူတွေကိုလှုပ်ပေးဖို့တို့တော့တ đu ပြီးလားအဲ့ငင်းကြမ်းတတမန်ခဏတော့ဂျပန်အားလာတဲ့လူကအဲ့လူတွေကိုတ đu ပြီးလားစကားတပြောပြီးလားတို့တွေခဏတော့လို့အညင်မင်းမိစက်မခံအောင်သူလှုပ်ပေးခဲ့ပြီလား အရာမျိုးတွေမလုပ်ခဲ့ပေးနဲ့ဘာမဟုတ်တဲ့ဒီနိုင်ငံရေးသမားတို့နဲ့ပူဝပါတီနဲ့တွဲခဲ့တဲ့ကိစ္စကိုအရေးကြီးခွင့်ကျယ်လုပ်ပြီးကျွန်တော်တို့မီဒီယာတွေကဘာသုံးမေးစရာအကြောင်းရှိလဲအဲ့ဒီငင်းညာကြီးတော့ခံစားနေရတယ်အခုကျွန်တော်တို့ဒီတမီးပြုပ်ဦးစိုး6လောက်ထင်နေမနေ့ကဒီလူတွေကိုစားတို့တွေးပြီးလာအခုပြောနေတဲ့ငင်းညာကြီးတာတမန်ကြီးအဲ့ဒီလူနေတာတွေးပြီးစကားပြောပြီးလာအဲ့ဒီလူတွေအားလုံးလုံချိုနေစော်သူတာမန်အာမခံမီလား အဲ့ဒီမလုံကြုံတော့ဘူးပြီကျွန်တော်ကလည်းပြောတယ်အကဲပြတ်တဲ့ဆံနဲ့နှင်းမနှိမ့်ဆက်တဲ့လူဘက်ကသူရက်တည်ပြီးဘလို့လို့ညဉ့်ညံ့ကြီးကိုစကားပြောပါလေဆိုလိုချင်တာကအယားယာ தி ဆံအဲ့ဒီဆံကပါလေနောက်ဆုံးပေးရလားဥပဒိပဲ။မြန်ရတယ်ဥပဒိပဲ။အဲ့ဒီဥပဒိရပဲကျွန်တော်တို့ဒီအငြင်းနဲ့အယားယာကိုแก้ပြတ်အောင်ပါ သူတို့မရတော့အောင်လည်းပါအောင်လည်းပေါကျွန်တော်တို့ဒီငငယ်တုန်းကကြားဘူးတယ်လို့ပေါကျွန်တော်ရုတ်ရက်ဆိုတော့ကလေးတွေလေသူတို့ဒီဒီဒါအင်္ဂလိပ်စကားကပူနေမှရှိတယ်ဒီပုံလေးကိုဖွင့်လိုက်ရင်အေးပုံတွေကနေပြီးတော့သူတို့လိုချင်တာတွေထွက်လာတာလေလူရတပေါ့ဗျာဟိုဘမလိုပြောရင်တော့ဟိုဒီ အလာဒီမီခွဲလို့ဒါမှအလာဒီမီခွဲရဲ့လူထုကတို့အရသာပြောင်းဒီလိုပေါ့ဒီလှုပ်ွက်ဒီတောင်ရာကြီးကိုပွင့်လာမှတကယ်လှုပ်ွက်ကြတဲ့တခုတစ်ခုတစ်ခုထွက်လာတာပေါ့အဲ့တော့ဘယ်လိုလဲအဲ့ဒီပုံကြီးပွင့်နေပြီတ ru ရဲ့မတရားမှုတွေမငြင်းချမ်းမှုတွေတခုခုတစ်ခုထွက်နေပြီဖြောစင်နာက บางเอลีนบอมลีบเอี้ยนี่ถั่วลาไปตาเนี่ยอะกูสวยตาดีในงานมาหลดตอมาเอ้ามันนี่ก็ดิอีสกอตติชหลดตออำรรคก็เปล่าว่ะไอ้นี่ป้องจิแมจิกป๊อกหลุดตัวบอมอยู่บ่หุบไปเออน่ะမျိုးนี้ถั่วลาล่ะอะกูก็ตัวมันนี่อ่ะไอ้น่ะตัวบาเนี่ยให้นายเลยซะรออะกูดิดิทอรี่ปาร์ตี้บ่แล้วสิอโซยาปาร์ตี้เนี่ยหูดิอำหลดตออำรรคเนี่ยดิดิกระโดดสกั้นจ่อเนี่ยดิดิบรู้เรียกมั้ยอัญญ์อธีดิบ่เนาะมาเตีย้ําหมู่ดิ အဲ့ပေါ်ကြီးကတခုပြုဆိုအန်ဒီဒီညပတ်တဲ့မှာတက်ရောက်ပြီးတက်ရောက်ဒီဇလန်တွေကိုမီဒီယာတွေကကောင်းကောင်းဖော်ပေးနေတာဟာတိုရီပါတီရဲ့ data စုံရမယ်မဟုတ်တော့ဒီချိန်မှာမဲရွေးရင်ဒီတိုရီပါတီအဲ့ဒီအမတ်တွေတက်ရောက်မဲရအောင်ဆိုတော့ပြည်သူတွေရွေးထားတဲ့လွှတ်တော်အမတ်တွေကပြည်သူအလို့မဟုတ်ဘဲနေသူကစကန်ကျော့တွေနဲ့တခါလေဒီကိုစက်တန်စီပေါ့နော်အကြံပေးအကြံပေးဆိုတော့သင်းနဲ့သန်းနဲ့ကြီးတဲ့ပြည်သူတွေလသာထိုင်ယူနေဣတဲမှာမှဒီလွှတ်တော်အမတ်ရုံငန်းနေမှာတော့အလို့တွေတော့လုပ်နေသေးတယ်အမကြီး အဲမဲ့တို့ကပြည်သူလှ�တော်ကိုဆိုလေဒါမျိုးတွေပေါပေါင်ကြီးတဲ့အနေဘာတို့ပြောတို့ပေါင်ကြီးတဲ့အနေထွက်လာပြီဒီ sleep စနေဒါဒူလီတို့ရဲ့ရာဇဝင်တွေမှာတော့ကျွန်တော်တို့ကြာဘူးတဲ့ဒီပုံပြင်တွေမှာဒါမျိုးတွေတို့အမြဲတုံးကြရလေဟုတ်ပါတယ်ပန်ဒိုရာဘောက်ဟုတ်တယ်ဟုတ်တယ်ပန်ဒိုရာဘောက်ဟုတ်တယ်နာမဘမာလိုဘလဘပါလာပြမယ်လေကျွန်တော်ကမမာမှာဆိုလို့အစ်တပောင်းမျိုးပဲအခုလည်းအရာကြီးဖွင့်လိုက်ပြီတို့ကတို့သွားဖွင့်တာနော်ကျွန်တော်တို့ဖွင့်တာမဟုတ်ဘူး တော်တော့ဥပယ်နာဘလိုခိုင်းလိုက်ဖေဖော်ကြီးတည့်ရနေမနဲ့မှာတော်အောင်သမရကြီးတဘောစန်းကြီးခနာပါထားပါတော့ဒါသူအတိုက်မယ်ကျွန်တော်သမရသမရအိမ်တော်ကိုထ ्रु ချီချရတယ်နိအဲဒီအဲဒီအဲဒီပန်ဒိုလာဘောက်စ်ကိုတော့တို့တော့တို့ဖြန်းချလိုက်တာတတော်တော့ဥပယ်နာမဘီရယာမီပြီနော်အခုလိုကျွန်တော်ပြောသလိုမတရားမှုတွေတကုတ်ပြီးတကုတ်ထွက်လာတာထွက်လို့ကမပြီးနိုင်တော့ဘူးဘလုံးမဘလုံးမလည်းမပြီးမပြီးဆုံးနိုင်တော့ဘူး ဒါဆိုရင်အရှောင်းနိုင်နဲ့တော့တွေ့ကြရအောင်။ဒါလည်းကျွန်တော်ရှူတော့နော်။အစ်ဒီအရှောင်းနိုင်တွေ့ချက်လာလေးနဲ့ကျွန်တော်နှိကုံချုပ်မယ်။ဒါကျွန်တော်ရှူတော့ပါ။ဟုတ်ပါရဲ့ငွေတိုက်စာချုပ်က၂၂နှစ်နေစာရောက်မယ်ကြားပါရတယ်။ဘယ်လိုဝဲရမယ်ဆိုတော့တို့ကအခုထိတော့ကျွန်တော်ကျွန်တော်လည်းမနေ့က Facebook မှာကြားကြည့်တယ်ပေါ့နော်မတွေ့သေးပါဘူး။တို့ရဲ့ website မှာလည်းမကြော်ညာသေးတာလားကျွန်တော်မတွေ့တာလားမသိဘူး။ โดยโดยเลยหน่วยไดส่าจุกก็เริ่มแหวนไปซะบ่าอะน่ะอลอมดันยี้จีบ่าเรหลูใต้แหวนไปซะบ่าจรတို့คั่นตาเรวุหนันณีကိုจรတို့ကိုไหล่ซ่าไปဘူးလိုอ่ะบ่าเรกว่าวุหนันณีကိုคั่นตาပြီးတော့วุหนันณีကိုล้าซ่ามาไปវិញเนี่ยตรัวอ่ะบ่าเนซ่าจังမလဲบ่าเนအင်ကြီးဝတ်မလဲบ่าเนยုံးဖွယ်တွေလောက်จังมาမျိုးပေါ့เนาะအဲ့တော့ဒါကပြည်သူတော်လမ်းยี้บ่า ดูเดียวได้ตอรันยิ้มออกป่าวไอ้นี้ปี่ดูตอรันยิ้มอ่ะแลปี่ดูด้วยปี่ดูเนี่ยอนาคตเนี่ยแล้วชื่อปี่ดูนี่ก็ไม่มีแหมมิวสิคดิโก้ก้องซาเม้ตาชื่ออูทาลามิตอรันยิ้มป่าวไอ้นี้ด้วยอาลอนเวบิจาป่าวอะดาลิโรเปียวจิมมาดิเอาละตนเราอะช้องนายกั่วจีดาออ ဘလူးအရှုံးနိုင်ကိုကျွန်တော်တို့တွက်မလဲဆိုတော့အဲ့ဒါဒီအခုကျွန်တော်တွက်မဲ့အရှုံးနိုင်ကကျွန်တော်အိုင်ဒီယာနော်ဘာလို့အိုင်ဒီယာမဟုတ်ဘူးဒါပေမဲ့ကျွန်တော်တွက်ကြည့်တာကဘာမှာကျွန်တော်တို့ဝေးဝင်းဆီကျူရှင်းရှားပူတာလေနော်အခုအနေထားကလုလုဆီကျူရှင်းလုလုရှုံရှုံမဒူလေဒီမိုင်းယင်းကြီးများဖေဗူရီတစ်ရက်နေ့မှာ ဘယ်မှာအေးတော့သူတို့ချင်ချလိုက်တဲ့အချိန်ကစပြီးသူတို့ဒီလူးလူးဖြစ်သွားပြီ။ဒါကျွန်တော်ရဲ့ argument ။ Pablo လေ။ Pablo လူးလူးဖြစ်သွားတယ်။ဘုချောတော့နိုင်တော့မလား။ကျွန်တော်နိုင်သူတို့လူးဖြစ်ပြီလေ။ပြည်သူတွေနိုင်ပြီ။ຫນွေဦးတော်လိုက်နိုင်ပြီ။ဒါဆိုသူတို့လူးဖြစ်သွားပြီ။နောက်တစ်ချက်ကကျွန်တော်တို့မနိုင်ဘူး။ ကြာနေပြီ။အားမသိတဲ့အကြောင်းပြောရမလို့ကျွန်တော်ကျွန်တော်အိုင်ဒီယာတခုကိုပြောချင်လို့အချိန်ကြာနေပြီ။အားလေတော့လ ूस ပဲ။သူတို့ဘရောမမဝင်တော့ဘူး။ဒါကြောင့်ကျွန်တော်အဲ့ဒီအနာသိတဲ့နေတွေကအတန်တန်ပြောတယ်။သူတို့ရဲ့သက်ဆိုင်ရာလူကြီးများကိုအရင်စီးနေရတယ်သူကနာချပါချက်ချင်းအနာကိုပြန်လှဲပါအတင်းတို့ဘရောမမနိုင်စေရဘူးမနိုင်တော့ဘူး။ဘာဖြစ်လို့ကျွန်တော်အဲ့ဒါကိုပြောလဲအခုကျွန်တော်ထောက်ပြမယ်။ ကျွန်တော်တို့နိုင်သွားပြီသရလူချေပြီဒါကတည်ကြလားဒါက one shot out နောက်တစ်ချမ်းကျွန်တော်တို့အနိုင်ဖို့တွားဖို့တဲ့အချိန်ကြာနေတယ်မနိုင်သေးဘူးဘို့အဲ့ဒီချိန်မှာကြ래သရက lose ပဲသရက lose ပဲဟာလိုင်ုံးနေတာလေငါတို့မနိုင်မှတော့သရသရဝင်မဝင်ဘူးဘယ်တော့မှမဝင်ဘူးဘာကြောက်လဲ နတောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့ရေးဆွဲလိုက်တဲ့အ திக အယူဝဲချက်ကပါလေအားရကြတို့ပြောပါလားအဲ့ဒီအခုဒီငင်းကြီးလေးနဲ့ပြောနေတဲ့လူတွေလည်းအခြေတမ်းအခုကန်ထုတ်ခံရလိမ့်မယ်ဘာဖြစ်လို့လဲသိလားနတောက်ရှိဖွဲ့စည်းပုံကဘာလို့သူတို့ဆွဲတာလဲအနေဒီဘာနာရာဇ၀င်လို့ထက်ပြည်သူတွေကောင်းသိချင်လို့မဟုတ်ဘူးသူရဲ့ဒဏ္ဍာရီနဲ့သူတို့ကြီးပွားပြီးတော့ တိုင်းပြည်ကိုလဲသာအောင်စည်းပွားရေးဖြန့်ပြီးတော့တရုတ်လူတို့ရောသွားချင်းလားအာတရုတ်အိုင်ဒီယာပဲတိုင်းပြည်လေးတက်လာမင်းတိုင်းပြည်လေးတက်လာမင်းသူတို့လဲပိုးပြီးကြီးပွားလာမင်းကမ္ဘာကြီးနဲ့ကြီးပွားလာပြီးဆိုရင်အချိန်တန်ရင်ပြည်သူတွေကတပြေးပြေးပြေးနေကြတော့ကဒီလေပြောမယ်ဒီမျိုးစီတိုက်တုန်းရဲ့လူကအာမင်အာမင်အာမင်လောက် Oh တော့တိုင်းပြည်ကြီးပွားလာမယ်သူတို့အုပ်ချုပ်လဲအတူတူပဲငါတို့ကနိုင်ငံရေးငါတို့အဲ့ဒီ line lon တွေလဲသူတို့ကထဲ့မယ်ထဲ့နေတဲ့သူတွေ อุดโยนไงဖြစ်ဒီဆိုတော့တရုတ်နိုင်ငံအုပ်ပုံကန်တဲ့လူကမရှိတလောက်ရှားနေပြီဘာဖြစ်လို့ဆိုတော့သူနိုင်ငံကောင်းနေတာဘူးအဲ့လိုမျိုးပုံစံကိုသူအတုခိုးဘုဒ္ဓ2008ဖွဲ့စည်းပုံအခြေခံဥပဒေကိုတော်တာဒါပေမဲ့အခုဒီဖေဖော်ဝါရီတရက်နေ့မှာအာနာသိမ့်လိုက်တဲ့ကအဲ့ဒီအနေအထားကိုသူဘရောမရောက်ဘူးမရှိတော့သူအများတန်းလုစ်ပဲဒီစီပွားရေးအနေအထားကိုဘယ်လိုမှသူတီဆောက်လို့မရတော့ဘူးပြောချင်တာကသူတီဆောက်ထားတဲ့ဒီစီပွားရေးမင်းမားနိုင်ငံစီပွားရေးအင်ပါယာကြီးတစ်ခုလုံးကျွန်တော်တို့မနိုင်မချင်းတည်လို့မရတော့ဘူးကျွန်တော်တို့နိုင်မှာသေလို့ပြန်တည်မှာသူတို့ဒီ ကျွန်တော်တို့မနိုင်မချင်းဒီစီဝိုင်းအင်ပါဗန်ဒီအာလုပြက်စီမယ်။နိုင်ငံသားယင်းနှူးနမှုတွေအကုန်ထွက်မယ်။သူတို့ရဲ့ယင်းနှင်းမှုနမှုတွေအာလုဒုက္ခရောက်မယ်။ပြည်သူတွေစားပြည်သူတွေဝင်ငွေတွေနည်းတဲ့အတွက်ပြည်သူတွေပတ်စပ်စပမ်ပြည်သူတွေပတ်စပ်သုံးနိုင်တာနည်းတဲ့အတွက်သူတို့ရဲ့ရောင်းချနေတဲ့စီဝိုင်းကြီးလည်းကျမယ်။အခုဘီယာတွေအဆုံးမောက်တလို့။ဒေါနီလကောင်မင်းသူတို့ဒီလုံချိုးယေရှုတောက်တွေနဲ့ကျွန်တော်တို့တွေကိုတယ်လီဖုန်းသုံးတာတွေကန်တာကန်တာကန်တာလောက်ရင်းနေပါဖြစ်မင်းသူတို့ရဲ့ဒီတယ်လီဖုန်းဈေးကွက်မှာလည်းပြည်သူတွေသုံးတာနည်းတော့သူတို့ဝင်ငွေကြီးကျဆုံးမယ်။ အကောင်လုံးသူရည်အဆုံအဆုံအဆုံကြီးပဲဖြစ်တဲ့အတွက်တို့လိုချင်တဲ့သာယာတဲ့တို့တိုးချင်တိုးတက်ချင်တဲ့စီးပွားရေးအင်ပါယာနဲ့တို့ဒီကြီးပွားချမ်းသာမှုနဲ့အာဏာတည်ပေးမှုနဲ့တိုင်းပြည်ဖို့ပြိုးမှုဒီဖြစ်ဖို့မရှိဘူးရှုံးမှာပဲတို့ဒီဘရောမမနိုင်တော့ဘူး ဒီမြမဝင်းဝင်းဖြစ်ဖို့အချိန်ကြီးတခုပဲရှိတယ်တို့ချက်ချင်းအာနာစင်းပေးလိုက်အယက်သားအစိုးရလက်ထက်အဲဒီအယက်သားအစိုးရကတို့ဒီမှန်ကန်တဲ့နိုင်ငံရေးစနစ်ကိုသွားနေပါပြီဆိုတော့ဓကဘာလုံးကိုပြန်ပြောင်းဓကဘာလုံးကသဘောတူစီးပွားရေးေကုပ်ပြန်ဖွှင့်ဆက်ရှင်တွေအကူပြန်ဖြုတ်ပြီးမှကရင်းနှီးမြှုပ်နှံမှုတွေပြန်လာပြီးမှအဲဒီအယက်သားအစိုးရကဥဆောင်တဲ့ကျွန်တော်ဖေဒရယ်ဒီမိုကရေစီစနစ်ကမှဒီမြမနိုင်ငံကိုပြန်လဲဖုန်ပြုံးအောင်လှုပ်လို့ရတော့မှာတို့ဒီမုံရင်တိုက်ပြနေနာတာကတသက် တို့တို့ဒီနာမအများကြီးဗောတို့တို့ဒီမှာအများကြီးဒနာတွေရှိနေတယ်တို့ဒီစစ်ပွားကြီးအင်ပါယာကြီးတိဆောက်ထားခြင်းလာအဲ့တော့ကျွန်တော်တို့မနိုင်မှချင်းတို့စစ်ပွားကြီးအင်ပါယာဒီလုံးဝတိဆောက်လို့ရမှာမဟုတ်ဘူး ਨੇ စစ်ပွားကြီးတွေလည်းအကုန်ပြစီမှာခဏတော့ဟင်းညံ့ညံ့ညံ့နာမြှောက်ရမှုတွေအကုန်ထွက်မှာခဏတော့ပြည်သူတွေအလုတ်ကန်ရှားပါးဒီတို့တို့လောက်တဲ့ဒီဒုက္ခတွေကြောင့်အလုတ်ကန်နေရှားပါလာမြေပြည်သူတွေပုံမှန်စစ်ပွားကြီးမရဘူးပြည်သူတွေဝင်ဝင်နေလိုက်ရင်ပြည်သူတွေဝင်မစားနိုင်ဘူးဝင်မစားနိုင်ရင်မြေမစစ်ပွားကြီးထိုးကြပြီ inflation ဖြစ်ပြီအဲ့ဒီအချိန်မှာတို့တွေကပတ်စံတွေရိုက်ထုတ်မယ်ဟိုစီမံခဲလို့မယ် inflation ဖြစ်မယ်ငွေကြေးဖောင်းပွားမယ်ဒေါ်လာဈေးတွေမတူမချင်းဖြစ်မယ်ပြီးတော့ဘဏ္ဍာတော်ကနိုင်ငံခြားနဲ့သွားမယ်ဒီယင်းနှမြုံနယ်မှုတွေအားလုံးကိုဆက်ရှင်ကြောက်ငွေကြေးတွေလွှဲပြောင်းလို့မရဘူးတို့တို့ခေတ်ကဖြစ်သလိုပြန်ဖြစ်မှာလေ1990နဲ့2000ဘဝငွေအတိုင်းမှန်ဖြစ်မှာအဲ့တော့အခုလက်ရှိရှိနေတဲ့ကုမ္ပဏီတွေလည်းတဖြည်းဖြည်းတဖြည်းဖြည်းငွေပြားကြမှာအခုလက်ရှိအစဉ်ပြေနေတဲ့ကုမ္ပဏီတွေအားလုံးလည်းလောက်ကွက်တွေတဖြည်းဖြည်းဖြည်းချင်းလာမှာ အရင်ရပြီမြင်တိုက်ပစီပိုင်းရဲ့တပြေပြေထိုးကြမှာတိုက်ပစီပိုင်းထိုးရကြရင်သူတို့ရပိုင်ဆိုင်မှုတွေတခါလဲကျုံဝင်သွားမှာသူတို့ကိုယ်တိုင်လည်းနိုင်ငံကဘူးသွားလုလာလို့မရတော့ဘူးသူတို့ရစီပိုင်းအင်ပါယာတခုလို့ဆုံးရှုံးမှာအဲ့တော့သူတို့နိုင်ငံသားတခုမှမရှိဘူး तू ပြောရမှာကြောတာမဟုတ်ဘူး तू ပြောတာကိုဂယူဆိုင်တာမဟုတ်ဘူးသူတို့ဒီကဖန်တီးထားတာကဒီဥစ္စာကိုသွားဖို့ဖန်တီးထားတဲ့လူတွေအလုံး မတော်တို့ကဒီဥစ္စာကိုလိုချင်မှုကိုလုထတာ။အဲ့ဒီဥစ္စာတခုလိုကြစုံပါဘီ။အဲ့တော့ဘတော်မလဲတို့နိုင်မှုမရှိတော့ဘူး။အဲ့တော့ရ ෝජ ိနားကအဲ့ဒီချိန်မှာတို့အာနာရလာတဲ့လူတစုကပဲအစီအပြေမှာငကူရှိတဲ့လူတွေအလုံးကုံမှာအဲ့တော့လူလေးလူကိုရှိတဲ့လူတွေအကုန်လုံးကုန်တဲ့ခါကျတော့ဥတန်းရွှေလက်ထက်ကဘယ်လိုဖြစ်တာလဲ။ဥနေဝင်းပြန်ဖန်းထည့်လိုက်တယ်။အဲ့တော့သူ့လက်ထက်မှာဥတန်းရွှေတို့ပြန်ဖန်းမယ်လှဲပြန်ဖြစ်ပြီ။တို့လိုပြန်သွားမှာတို့တမိုင်းတစ်ပက်လဲမှာ။ အဲ့တော့အဲ့လိုအဲ့လိုတို့လည်ရင်းလည်ရင်းလည်ရင်း ਨੇ အိမ်မှာတို့လုံးလဲချင်လဲချပြီးတို့ဘရောမှမဟုတ်ဘူးဒါမဲ့ကြပြိုင်ပြဲမှာကျွန်တော်တို့ကနိုင်မှာအဲ့တော့ပြောချင်တာကကျွန်တော်တို့ကဒီဘွဲနိုင်ကုန်နိုင်မှာနိုင်တဲ့အတွက်တည်းတို့လုဖြစ်မှာတကယ်လို့ကျွန်တော်တို့မနိုင်လို့ကြာနေရင်လေတို့ကလုစ်ပဲတို့တို့ဒီလုလုစ်အနေထားကိုသွားတာကိုကျွန်တော်တို့သောက်ပြချင်တာတို့ဘရောမှမနိုင်တော့ဘူးပြောချင်တာကတို့ရဲ့ဒဏ္ဍာအင်ရဒီဒါနဲ့ထက်ပြီးကြီးွားစရာမရှိတော့ဘူးတို့ရဲ့နိုင်ငံရေးပြောချင်တာက political power market power นะคุณลุงตรุษดิลุลุสဖြစ်သွားပြီเอဒီลမ်းจองကိုตรุษอ่ะตรุษยุยดาทําไมเจนอรุก็รอดิแป๊กกันเนี่ยอูทัวနေดิเราตรุษดิวินๆไปใจเตะโหลวินอဲတော့ลุลุสซิชเนเนี่ยวินวินซิชเนก็ซ้าနေล่ะเราตรุษดิตรุษอ่ะน่ะแป๊กลงลุลุสเจ๋เลยเราตรุษดิวินๆไปใจเตะวินโหตัวเราตรุษก็วินมาใจเตะวินโหตัววินมา เบลอนี้แลเมตวตวเราတို့အပြတ်ပြတ်သာသာမနဲ့ပြင်နိုင်လဲကျွန်တော်တို့ဝင်မယ်ကျွန်တော်တို့မနိုင်သေးဘူးအချိန်တစ်ခုရွာตวနေလဲကျွန်တော်တို့ကဝင်မယ်အပြည့်တာပဲအဲ့တော့ကျွန်တော်တို့ဒီဝင်ဝင်ကိုตวနေတာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူတွေညီဖို့လိုတယ် ဆပင်းညီဘူးလဲလို့ရတယ်။အဲ့ဒီဝင်ဝဲဆီချူရှင်းကိုကျွန်တော်တို့အငြင်းအခုဥတီနေပြီဖြစ်တဲ့အတွက်အဲ့ဒီဝင်ဝဲဆီချူရှင်းကအမြန်ဆုံးရောက်ရင်ကျွန်တော်တို့ပြည်သူတွေဆုံးရှုံးမှုအများဆုံးဖြစ်မယ်။ပြည်သူတွေပြည်သူတွေအလောက်ကံ့ချက်ချင်းပြန်ရမယ်။ပြောကျွန်တော်မြေမြန်နိုင်ရင်ကျွန်တော်တို့နိုင်ငံပြန်ဖွဲ့မယ်။ပြန်ဖွဲ့ရင်ဆက်ရှင်တွေကိုပြန်ဖြုတ်သွားမယ်။ပြီးတော့တိုင်းပြည်ကြီးကိုစီပွားရေးကိုတိုးတက်ဖို့တာယာဝပြောဖို့ဆိုတာစီပွားရေးလောက်အောင်ပါလိ။လူတိုင်းစီပွားရေးလောက်အောင်မယ်။လူတွေဝင်ငွေတွေကောင်းဝမယ်။ အဲ့လိုပဲကောက်မှုတွေကျွန်တော်တို့လိုချင်တဲ့အစိုးရတွေကဥဆောင်ွားမယ်နိုင်ငံတကာနဲ့ဇကားတွေပြောွားမယ်စွန်းနေပွဲလောရမယ်အဲ့ဒီအခြေအနေကြီးလက်ရှိတို့လက်ထက်မှာဘရောမမဖြစ်နိုင်တော့ဘူးအဲ့တော့ကျွန်တော်တို့မြေမြန်နိုင်ဖို့အတွက်ကျွန်တော်တို့ဝင်းဝင်း situation ကအမှန်ဆုံးရောက်ဖို့အတွက်ကျွန်တော်တို့မှာကတော့ဂျီသူရရထောက်ခံမှုအပြည့်လိုပါတယ်အပြည့်ရမှာအပြည့်အပြည့်အပြည့်လိုတယ်ပြောချင်တာက never give up ဘရောမလက်မလျှော့ပါနဲ့ never ကျွန်တော်တို့ဒီအံပွဲကိုမြင်နေရပြီပန်းတိုင်ကိုလည်းမြင်နေရပြီမီးလုံးကြီးမာဂျူရီမီးလုံးကြီးရလေတဖြည်းဖြည်းလင်းနေပြီကျွန်တော်တို့အဲ့ဒါကိုဆက်ပြီးတောက်ခံပြီးတော့အခုဒီတို့ရောင်းချမဲ့ငွေတိုက်စာချုပ်ကိုအပြည့်ဝအားပေးပါတသက်မှာတစ်ခါပဲဝယ်ရမှာဒီတစ်ခါပဲတော်နေနန်းနက်ခမ်းနေ तू तू ပြောထားပြီလားဟိုလွှဲပြောင်းလို့လဲသူခွင့်မပြုဘူးဝယ်ရားပြေးတာကို့ဟာပဲအပိုင်နေနှစ်နှစ်ကျွန်တော်တို့ကိုအချိန်ပေးနှစ်နှစ် အဲ့ဒီတော့မှဒါအများဆုံးပြောတာလေဒါငွေတိုက်စားကြုံရအဲ့ဒီငွေတိုက်စားကြုံမှ6လောက်နဲ့ပြန်ရင်လေကျွန်တော်တို့ပြည်သူကျွန်တော်တို့ပြန်ရမှာပဲမလူကြီးလည်းပြန်ရမှာကိုပြည်သူပဲအဲ့ဒါလေး ਨੇ ဖြစ်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီဥစ္စာအပွဲကိုအမြန်နိုင်ပြီဆိုတာနဲ့ပါဖြစ်မယ်ကျွန်တော်တို့အခုဖြစ်နေတဲ့ဒုက္ခတွေဒုက္ခတွေစည်းဝါးကြီးရဆုံးရှုံးမှုတွေနစ်နာမှုတွေကြောက်ရွံ့မှုတွေစိတ်မချမ်းမသာဖြစ်မှုတွေကပ်ဘေးရောကဥကျွန်တော်တို့မြေမြန် ပြောကျင်နာကအခုကျွန်တော်တို့မြန်မြန်နိုင်တယ်၆လအတွင်းကျွန်တော်တို့ဥဝိုင်းပြီးတော့ပတ်စံနေတဲ့လှူလိုက်ကြပြီးတော့တို့ရတဲ့ဝိုင်းပြီးလောက်လိုက်လို့၆လောက်တဲ့နိုင်ဝိုင်းကျွန်တော်တို့ကိုဗစ်ကာကွယ်ဆေးလည်းမှုီးသေးတယ်။ဗက်ကူဖိက၆လောက်နဲ့မပြီးနိုင်သေးဘူး။အဲ့ဒီအချိန်မှာတက်လာတဲ့အဆိုးရွားကနိုင်ငံတကာအကူအညီတွေနဲ့ကိုဗစ်အဲ့ဒီအချိန်မှာကဘာမှလည်းကိုဗစ်ဆေးတွေကပေါ်နေပြီ။အဲ့မှာအမေရိကန်ကဒိုးစ်ကဗလန်ဆေတာအကူအညီတောင်းမယ် UK ကဆေးတယ် WHO ကဆေး80%ထက်တော့ဗောင်းလည်းဒိုးစ်3နေရရမယ်။အေးတန်းတရားနဲ့ကျွန်တော်တို့မြန်မာပြည်သူတွေကအကူအညီတန်းစီပြီးဒီခါလည်းထိုးပေးလိုက်နှစ်ရက်တော့ထိုးလုပ်ပြီးသွားမယ်ပြောကျင်နာကအချိန်မှီသေးတယ် သူတို့ကျတော့အဲ့ဒီဝင်ဝင်ဆਿတူရှင်းပဲကျွန်တော်တို့ကရမှာသူတို့ဒီဖေဗိုရီတရဲ့နေတွေကသူတို့တို့လူးလူးဆွရွသူတို့တို့ရွေတာဘာသူမှရွေတာမဟုတ်ဘူးအဲ့ဒီလူးလူးဆွရှင်တွေမှာယနေ့ဒီသူတို့ဆက်လုပ်နေတည်းမအရာအားလုံးဒီလူးလူးပဲဖြစ်မှာဘာဖြစ်လို့လဲကျွန်တော်တို့မှာအ깨ပြတ်တဲ့စံနေရှိနေတယ်ကမာကြီးကအဲ့ဒီအ깨ပြတ်တဲ့စံနေရာနေကမာကြီးကလှ ột တော်ဒီလှ ột တော်ဒီကဥပဒေတွေပြဌာန်းလိမ့်မယ်အဲ့ဒီဥပဒေတွေရဆက်သွွားလိဆက်သွွားလိကျွန်တော်တို့ဆက်ရှင်နေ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 နေ လူ uce, lose, lose, lose e, းလ e, e ူ e u, းလူးလူးဘယ်ဖြစ်ဖို့ရှိတာကနာတော်အိငင်းငယ်ရေဖောင်ဒေးရှင်းအိဒီကနာအိပုံကုတ်ကြီးလက်သူ့မလားအဲ့လောက်ချမ်းသာလာမဟုတ်သူတို့ဘာမှလာလုပ်ပြီးနိုင်တာမဟုတ်ဘူးသူတို့ဥပဒေရန်သူတို့ဇေယဘယ်လောက်ယူသွားပြီးလဲမသိဘူးပြောချင်တာကတကယ်ဖြစ်နေတာကစံပြီဒီစံနေစံနေအရာဆိုရင်ဦးကျွန်တော်တို့ခလီငယ်များကိုသူတို့လက်ဖြားနေတောင်တိုးလို့မရဘူး တ so ို့ဂျီဒီဗောက်ကွန်ဗင်းရှင်းရာတာစပွဲဥည်တွေများအောင်ကျွန်တော်တို့ဖန်စီထားတဲ့ကျွန်တော်တို့လက်နဲ့ကြိုင်ခလီငယ်များကိုတို့လက်ပြနိုင်အောင်ထိလိုများတို့ကဘာလုံးဝလဲစောက်ကြည့်နေမှာပြည်သူတွေကလဲစောက်ကြည့်နေမှာသူနီးလောက်ကျွန်တော်တို့ဘက်ကလဲစပ်စုံပံများဖမ်းပြီးပြီဆိုရင်တဲ့ဒီနေ့ဘက်တာအန်ဂျီအစိုးရကတရင်ထုတ်ပြန်လာတာဒါတွေအားလုံးကျွန်တော်တို့ဒီဆန်နေနဲ့သွားမယ်ဆိုရင်ကျွန်တော်တို့ဒီဝင်းဝင်းဆီချူရှင်းရှားအမြင်နိုင်နေတယ်နိုင်လဲနိုင်နေပြီဆိုတာပြောကြားလိုရင်ကျွန်တော်တို့မင်္ဂလာပါမင်္ဂလာပါครับ